哈利路亚，阿门。今天他妈的亲妈妈嘞，对吗？今天基督了叫进入帮我看一下那土匪王大嘞，这个基督的呢，喏，那边的如果忙的话嘞，我嘞基督的呢，进入你那个大官吧嘞，到我嘞大嘞，你变嘞大嘞，我到罗阿斯努嘞来接到底嘞。เมริกามาเนาะเสียป่วยทุเนี่ยจนเนี่ยมอเตอร์ก้าฉ่อพี่รอมาสนุเรจาตัวเลยไอ้ที่มันนานๆจ่อแล้วก้าหนีไล่อย่างนี้เลยฮิตาพ่วยพี่รอดีมาเกเซียยาวล่ะลูกลาสวยก้าวสวยรอมาเป็นกงบกี้ยาวล่ะเลยยาวพี่รอสับพี่ลูกตัวเมฆยูสับตัวละโอมาฮาสุเรนิบราสกาสเตย์มาก้าวมุมไปมาพี่ได้ชิบัวเช่นนี้ยาวกว่าเลยเนาะแต่เกลือเนี่ยฮิตาเนี่ยมาพ่วยไหนอุดสินเนี่ยคงด้วยเนาะကျွန်တော်တို့ဟာပုတ်တော့ပုတ်လိုက်ပါမဟုတ်ဘူးအရင်အေးလို့တော့ဆက်ကြည့်စုတော့မယ်နော်မသိဘူးပြောမယ်ဆိုရင်တော့လွယ်အောင်ပြောရင်မသိဘူးခရိယံလို့ပြောရင်ဘုံမဝင်စားဘူးပေါ့ဘုရားဘာသာလို့ပြောရင်ဘဝတပါမကူပြောင်းဘူးဆက်ကြည့်စုတော့ကြောင့်သွားလာနေရတယ်ရန်ကြီးပို့ဆောင်ဆက်ချက်တဲ့တန်းဒီသွားတဲ့ခါမှာကျွန်တော်ပြောပါတယ်ဘယ်တင်နားမစတယ်เป็นนายงานตั้วๆจนบอกเลยตนนั้นซ่ําเลยสออมีลาเมตะแยจูบิเป็นนายงานมาไม่ตั้วตะแยต้องจูบไม่ตั้วกูคุติบารู้เลยสิฉันมีตาซุเนี่ยเป็นกัดนี่ล่ะอยู่ครับเป็นผิดไหนยาตะยะตะมะเนตไปยาเนี่ยตะมะเนตไอ้มาเป็นกัดนี่ล่ะฉันดีโอลาเรามาฉันกัดพี่แล้วล่ะมีจีน่าနေပြီးတော့ကျွန်တော်2နာရီခွဲပါလေးမြန်စီးတယ်ရန်ကုန်ကို9နာရီခွဲရောက်တယ်ကွင်းချင်းက9နာရီဩစတြေးလျလာမယ်လေရင်ရဲ့ကွင်းချင်းက9နာရီဒါပေမဲ့ကိစ္စမရှိ9နာရီခွဲမှလေရင်ဆိုင်တယ်ရတယ်ပြီးတော့လေကွင်းမြန်မြန်သွားသွားပြီးမြန်မြန်ထုတ်နေပါလေချက်ပြန်လို့ဒီခါလေးထွက်လာတယ်ရန်ကုန်မှာညလည်းမအိပ်ဘူးလေရင်ကွင်းအပြည့်ကိုပြန်မသွားတော့ဘူးညနေသွားရင်လေမြန်လွတ်သွားမှာမိမမဟုတ်တော့ကျမပြောတယ်အဲ့လိုတော့မလုပ်ပါနဲ့တရက်လောက်တော့ကြူပြီးလာပါလေလေမြန်ဆိုတာ flight cancel တွေပါလေရှိတယ်တဲ့တိတယ်လို့တိတယ်လို့ဒါပေမဲ့ကိုကမှမခွာနိုင်တာလို့တော့တော့ခေါင်းပြီးတယ်ကျွန်တော်တို့တန်းပြတာပြူများလို့ကျွန်တော်တို့ဘယ်နိုင်ငံမှာလဲတိတ်ပြတော့ဘလောက်ကောင်းကောင်းဘလောက်တိုးတက်တဲ့ကျွန်တော်ကိုမိသားစုလောက်တော့ဘမမကြာကြာမနေနိုင်ဘူးအာမင်ဝမ်းသာတယ်အာမင်ခေါ်တဲ့လူလည်းအဲ့လိုနေပါလို့အာမင်ဆိုတာတဘောတူတာလေအေယံဂလိစီယာရီတဘောတူတူပြီးတလွဲလောက်တာကြာဘူးလေငရုတ်တီထောင်းသိပ်ကောင်းတာပဲတဲ့ကြက်သားဟင်းအရင်ကုန်လေခွင့်တော်တော်တိုက်စုံအဲ့တော့ကျွန်တော်ဘယ်နိုင်ငံသားသားအလုပ်ကတ်ကတ်ပြီးလုပ်တယ်ပြီးကျွန်တော်ကကျုပ်ပြီးတော့လည်းဘရောမမသွားတော့ကိုမြန်နိုင်ငံတွေလည်းစိတ်ပူတယ်ခဏနေကိုကိုလိုကလာဖြစ်ပနဲ့လို့လေမဖြစ်ပါဘူးလို့စစ်တောင်းပြီးလောက်တာဖြစ်ပါဘူးချက်မိမှာပါအဲဒါမျိုးပဲအဲ့ဒါဆိုတော့ကျွန်တော်ဘဲသွားသွားကျွန်တော်လမ်းစိတ်ကျွန်တော်မတောင်းဘဲဘဲနိုင်ငံခြားကြီးစဘဲသွားသွားကျွန်တော်ပြောပြီးကိုစိတ်နဲ့ကိုလာလမ်းစိတ်မယူရဲဘူးကြောက်တယ်ခရီးရယ်ငယ်ငယ်တော့မူဂျိုတက်ခဲ့ဘူးသလိုပဲကြောက်တတ်ဘူးရင်လေဆီယမထိုင်ထလုတ်ခိုင်းလို့ဇေယိဘေဘီထိုင်ထလုတ်ခိုင်းမှာကြောက်တယ်ဒီမှာထိုင်တော့ဘယ်မှမသွားနဲ့ငါလမ်းစိတ်ပြင်ပြီးခေါ်လာကျွေးလာစားခိုင်းတာလို့ပြန်မပြောနဲ့စံတို့မကြုံဘူးပါဘူးကြုံဘူးတဲ့လူပြောပြလို့ဒါကြောင့်ဘယ်တော့တော့မတောင်းပါဘူးကိုယ်စိတ်နဲ့ဒါပေပြားတဲ့ကောင်းချီးပေးဒါကြောင့်ဘဲမှတော့မသွားသေးဘူးဗမာပြည်မှာလည်းလူတွေကဆရာဖဲသွားမှလည်းလမ်းစိတ်ငါပေးမယ်နော်ဒါမျိုးလူတွေအများကြီးပဲဖဲသွားမှလည်းဆိုနိုင်ငံခြားခီးစင်ကိုမေးတာပေရီကတော့ငါပေးမှာတဲ့ဟိုလည်းငါလည်းပေးမယ်အာမရဝေဒီတစ်ခေါက်ငါပေးမယ်ငါပေးမယ်လို့ကလည်းအများကြီးပဲဒါကြောင့်မလို့နိုင်ငံခြားလူတွေကိုလည်းပြောပြတာမပေးနဲ့လို့ငါတို့ကိုယ်စိတ်နဲ့ပို့လာတယ်။တော်သေးတယ်ဗမာပြည်ကလည်းအဲ့ဒီလိုမျိုးရှိတယ်။အဲ့လိုရှိတယ်။သူတို့လည်းသိတယ်အဲ့လိုပေးပေးပြီးတော့သူတို့ပဲပြန်ပြီးတော့အသေးနဲ့နေရိတ်စားသွားတာပဲ။ပေးပေးပြီးသူတို့စီပွားရေးတိုးတက်နေလား။
သူတို့သူတို့ကောင်းချီးတွေခံစားနေတာဘေးကလူကတွေ့သွားတော့ဟောဒီကောင်ထောလို့ ila ဘာဖြစ်လို့လဲသူအေယုတ်ကလေးထဲမှာပါလာဟုတ်ငါတို့လည်းပါမဖြစ်ဘူးအလကားနေမင်းနေတယ်သင်္นานဘရော့လုံးမှာလဲသင်္นานဘရော့လုံးမှာသူတို့ကလည်းသူတို့ရဲ့စီးပွားကွက်ဖြစ်နေတာဆရာလည်းသင်္นานမလုပ်တော့ဘူးလားမျိုးစစ်ကျဲကျင်တဲ့သူကများဘာဖြစ်လဲသူတို့သိတယ်သူတို့သိတယ်အဲ့ဒီတည်းမှာကိုပြီးဝန်တာလာရှိဒီကိုရောက်လာတဲ့အခါမှာဒီမှာရှိတဲ့သင်္นานလုပ်တဲ့ဆရာတွေရတယ်ယေရှုခရစ်နဲ့စိတ်တဘောနဲ့တယောက်နဲ့တယောက်เนาะဒီမှာကျွန်တော်တို့ကျမ်းစာလာသင်တဲ့အခါမှာခရစ်ယာန်နဲ့မှာနည်းနည်းလေးထူးခြားတာတွေ့ရနည်းနည်းထူးခြားတော့ခေါ်တာဘာလဲဆိုဒီကခေါ်ပြင်မဲ့တခြားနေရာတောင်းပေးတယ်ဝန်တာเนาะทำไมกูตัดตาเอาไปได้ไม่รู้ดีโหลแล้วตัวโสึกกูไม่ใช่หรอกกูอ่ะเพ่งตัวแล้วงารู้ไปแล้วงารู้แล้วไลฟ์ซ่าลงยาแล้วดีโหลแล้วไม่ต้วยหรอกตัวไลฟ์เนี่ยไม่ซ่าหรอกกูมีตาสู้ไลฟ์ไปเฉลาะสิมาได้เต็มแล้วไอ้ดิโหลเว้ยกูอ่ะเพ่งดีอ่ะเพ่งเยอะนี่เนี่ยเสียเตียวหลอกขอทายมีตาสุไลซาวเลยอ่ะกว่าไปเสียลาแกเนาะตัวเสียนอกมาตินนันดา20หลอกชื่อดิสันโดขออันละ20หลอกนี่ลาซุรุอพ่อไล่ชะตะกะตะนี่สันโดอ่ะပြောไล่ดิหาไม่ซ้าတော့ซออนอกว่าเตียวกว่าตะคาเนี่ยตัวทีเนี่ยโทรเนาะအဲ့ဒါနဲ့ပဲမစားတော့ဘူးလို့ဗဇက်ကပြောမယ်ထီးနဲ့တို့တော့ခေါင်းညက်ရတယ်မစားတော့ဘူးဒီလိုနဲ့ပဲကျွန်တော်သင်္นานသားတွေလည်းတော်တော်လေးဝဝဖြစ်ဖြစ်ဖြစ်ပါကျွန်တော်သင်္นานလုပ်တယ်အများန်းရှိတယ်သင်္นานရှိရှိမရှိရှိကျွန်တော်စီမံလို့အများန်းရှိဘာဖြစ်လို့လဲဆိုညကြီးနာလို့တချို့လည်းစိုးတော့မိုက်တော့ဆရာအိမ်ပို့ကြတော်မလုံးနဲ့ပုံစံ30နဲ့ကြောင်းခိုင်းကျင်တာဒီလူတွေနည်းနည်းမှမလိမ်ပါလားနဲ့အိမ်တော်သူဇေယျပါဆရာကြီးပဲရွှေ့ခိုင်းကျင်တာအပီးပဲယူလိုက်ပါတော့သူတို့မွေးပြီးတော့စပါပဲပြပြအပီးကျင်တယ်ဒီခီးစစ်ဖြစ်လာတော့လေဝမ်းသာတယ်ဟောဆရာကသူအလုပ်လို့ရှိရတော့အားတော့ကောင်းတာပေါ့ဝမ်းသာတယ်ဗီဇာလေး၄ရက်နဲ့ရသွားတယ်နော်တဲ့မတင်တန်းလုပ်တဲ့နေရာတိုင်းမှာလဲတစ်ခေါက်နှစ်ခေါက်လောက်ပါပဲနောက်ဆိုအဲ့ဒီတင်တန်းနေရာလဲသဘောပေါက်လာတယ်ဟုတ်တင်တန်းမှာဟောသူတို့လည်းပါဝင်လာကြတယ်တင်တန်းလူတွေလည်းနောက်တင်တန်းတွေလုံးချင်လာတယ်ဟာလေလုယာအာမင်တိတ်သွားတယ်လေအရတာတွေ့သွားတာအရတာတွေ့သွားပြီနော်ဘာပဲပြောပြောတင်တန်းလုပ်ရင်တင်တန်းလာမတက်တဲ့လူတော့အရတာတွေ့တက်တဲ့လူတော့ပြောမနေမတက်တဲ့လူတွေဝက်စာလာယူတယ်မလေးဆိုတော့တင်နှမ်းမရှိတော့ဘူးလားသူ့ဝက်လေးပိတ်သွားရင်တင်နှမ်းသတိရတင်နှမ်းရဲ့အရာကနော်ဒါမျိုးလည်းရှိသေးတယ်တချို့တွေများတင်နှမ်းမတက်ပဲထမင်းလာစားတယ်ဟဲ့တင်နှမ်းလည်းမတက်ဖက်နဲ့မဟုတ်ဘူးလေတင်နှမ်းဟင်းထမင်းကအိမ်လည်းမတူစားကောင်းဘူးအရေးရမှာနော်အဲ့တော့ဓမ္မရှိတဲ့ညီကိုမောင်တော်မတယ်ဘဝတတ္တာမှာယဉ်ကျေးပါလေကျွန်တော်ဓမ္မရှိတဲ့ယုံကြည်သူတွေကိုအားပေးခြင်းလောကကြီးမှာယုံကြည်သူရဲ့လို့ဖြစ်လာတယ်စံတိုးပြောမယ်တဘိုးနှမျိုးရှိတဘိုးဖန်တဲ့တဘိုးနှမျိုးရှိမတ်သဲ7 28ကိုပဲခရိယန်တွေကအဓိကထားတယ်ဝင်လေးရဲ့ပမန်တတ်သူမောင်တော်ငါးခံတို့လိုက်ကြလို့အဲ့ဒီဝန်တွေကိုပဲချကျင်တာခရိယံကဝန်ထမ်းကျင်တာမှမဟုတ်တာဝန်ချကျင်တဲ့ခရိယံဘာဝန်မှမထမ်းကျင်သူဟာမွေးပြီးသားခလေးတော်ယောက်ခမအိမ်မှာနေခိုက်ကျင်တမီးတော်ယူတဲ့ခလေးတော်ယောက်ခမအိမ်ပို့ကျင်ခွန်းတော်တော့ပိုက်စဘာဝန်မှမထမ်းကျင်ဘူးခရိယံဝန်မထမ်းကျင်ဘူးအလေးတော်ပေါ့ပေါ့ပါပါပဲချက်လေမကြအပိုင်ငယ်28မှာတော့ဝင်လေးပြိမ်မနေတဲ့ငါစီလာကငါချမ်းသာပေးမယ်ဒီလိုပြောတယ်
Ari ma pyo ni de won so da ba o pyo da dong. Sa da taw da ni da thai na da o pyo da la. San do lo ma so lo ba. Ai daw ja ki khan le mwe na sei ma shi da ma pyo da la. Ma hu ba. Won le bi pe ma ne du so de dei yo won so da ba da tia ye won. Be ba da ma so won do kai bi sao ni.ဗုဒ္ဓဘာသာမှာလည်းဝန်ရှိတယ်နော်။တန်သုံးပါးလုံအောင်ထိတ်။ငါးပါးသီလစာပြီးရှင်းပါစစ်သက်စာပြီးတော့စေပါသီလမကုန်တဲ့ဘူးပြီးသီလတစ္ဆာလေးပါစောင့်နေတာတစ်မျိုးပြီးတစ်မျိုးနော်။လူကလေအဲ့ဒီဝန်နေကြီးအဲ့ဒီဝန်ကိုထားရပါထားနိုင်လားထားနိုင်ဘူးကံတော့ပါသူတပါတော့ရတယ်။ကာယကတွေ့လိုက်ချင်တာထိတာလား။ဝစီကပြောလိုက်ချင်တာပါဇက်ကိုလည်းရားနေပါလား။ကောင်းတာကလည်းထိလိုက်။မနောကလွတ်လွတ်လပ်လပ်ပြပါလား။ဘသူမှမမမြင်တာ။မဟုတ်လား။အမလေးသူများလက်တွေကပေါမုတ်တွေ့တာနဲ့နားလည်းလာပြီးတော့လာပြီးပါဘူး။လာလဲပြောပေါမုတ်တွေကလည်းကိုယ်ညာမုတ်အချောက်ပါယူသွားသေးတယ်မနောကစိတ်ကထိတ်လိုက်တာထိတ်နိုင်ဘူးထိတ်ထားရင်းနဲ့တောင်မှဒေါသထွက်ထိတ်ရင်းနဲ့ထွက်တာခလေးတွေပြောတယ်ဟဲ့ဒေါသမထွက်နဲ့လူကြီးကိုပြန်ပြီးတော့ဘာညာခလေးကတခါတည်းသူ့အဖေကဒေါသမထွက်နဲ့ပြောပြီးအဖေကိုယ်တိုင်ခလေးကိုဒေါသထွက်တော့ခလေးကပြောအဖေရတဲ့ကျွန်တော်တို့ဒေါသမထွက်နဲ့ပြောပြီးအဖေကဘာလို့ထွက်လဲထိုက်ကောင်ငါထွက်တာဂယုဏဒေါသမဟဲ့လေသူ့ကြပါဂယုဏဒေါသခွင့်လွတ်တိုက်စညီကိုမောင်နှမဝန်လေးတယ်မလေးဘူးလားရဘူးငါဘာတိလာကောင်းတာဗောသူတပ်တနဲ့သူ့စာမကုန်းနဲ့သူများသားများမပြစ်မနဲ့လိမ်မပြောနဲ့လိမ်မပြောနဲ့နေရာမှာဘလွယ်ဘူးလွယ်ဘူးနော်လူနာတယောက်သေးရမယ်ချင်းနေမကောင်းဆရာဝန်နဲ့တွေ့ဟဲ့အောင်မင်းသေးရမယ်လို့ပြောရင်ပြန်ပြန်သေးလိမ့်မယ်အဲ့တော့ဆရာဝန်ကဗာပြောတယ်ဘာမှပြင်ဘူးမင်းရလဲမစ်စိတ်ကြောင့်ဖြစ်နေတာတော့ကောင်းပြီနာဗလာတဲ့ဆေးကမစ်စိတ်နဲ့ဖြစ်နေတာဘာမှဖြစ်တာမဟုတ်ဘာယောဂါမှမရှိပဲနဲ့တကယ်တော့ကုလို့မရလို့ပြန်ခိုင်းတယ်ဒါမှအလိုပြောလိုက်ရင်စေကမ်းပါပဲတည်သွားမှာဆိုဆရာဝန်ကပြောတယ်။ဘာယောဂမှမရှိဘူး။သူစားကျင်တာစားခိုင်းတယ်။လူနာလည်းတည်တယ်။စားကျင်တာစားခိုင်းဆိုလည်းအတိတ်ပြန်နှစ်မျိုး။တစ်မျိုးကကောင်းသွားလို့နောက်တစ်မျိုးကမထူးတော့လို့တည်တယ်။တည်တယ်။ဆိုတော့သူ့ကိုတည်တော့မယ်လို့ပြောရင်သူဘယ်လိုလုပ်မလဲ။ပြန်ပြန်တည်သွားမှာပေါ့။အဲ့တော့ကောင်းပြီဘာယောဂမှမရှိဘူးနိစိတ်ကဖြစ်တာတွားဘာပြောရလဲမုဒ္ဒမပါဘူးလားပါတယ်မဟုတ်လားစစ်စားကြည့်မုဒ္ဒမပြောနဲ့ဆိုတော့ရလားရဘူးဟိုတလောကလိမ့်မြန်စီးနဲ့စားဆောင်လေးတစ်ခုဖောက်လိုက်ရလူလိမ့်သုံးမျိုးကောင်းစေကလူလိမ့်သုံးမျိုးလောကကြီးမှာလူရယ်လို့ဖြစ်လာရင်လူလိမ့်သုံးမျိုးတည်းမှာတမျိုးမျိုးတော့ခင်ဗျားပါကိုပါတယ်မပါပဲနဲ့ဒီလိုတမျိုးမျိုးတော့ခင်ဗျားပါကိုပါတယ်လူတိုင်းဟာလိမ့်နေတယ်အဲ့ဒီအကြောင်းတတိဆာမှာရေးထားညာပြီမှာအဲ့ဒါလေးဖောက်လိုက်ရတယ်ကျွန်တော်အဲ့ဒီထဲမှာကျွန်တော်သဘောကျတာလူငယ်တွေရဲ့လူလိမ့်တပါလူငယ်လေးများလူငယ်များဆိုဖိုးကြီးရတယ်ပျော်တော့ငါတို့လည်းလူငယ်ဖိုးကြီးပါရတယ်အဲငါတို့လည်းလာတို့လည်းပြန်ပြောလိုက်ဟဲ့နိုင်ငံသားမှာအသက်40မှာဘဝဆောင်ရတယ်လူငယ်တွေဘယ်လိုလိမ့်တတ်လဲဆိုကြည့်မလိမ့်တဲ့လူမရှိဘူးဆိုတာပြောချင်တယ်ဟဲ့မင်းတို့ကြိုက်တယ်မလားခုစရာကလည်းရှောက်ပြောရှောက်မပြောနဲ့မိဘကိုရှာကြွေးဦးမှာ
နဲ့လာလာရှာကျွေးဦးမှာသူဖြုံးတာတော့မနေဘူးရှာမကျွေးဘူးကောင်းတယ်တဲ့သူဖရာမင်းရှာကျွေးတော့ငါတစ်စိမ့်လုံးမင်းကားပိစာနဲ့ပဲဟဟာဒါကြီးဆောင်ရတော့မနေတော့အဲ့တော့တငယ်ချင်းကမင်းနဲ့ကမကြိုက်တော့ချက်ဦးတွေငါမိဘကိုရှာကျွေးမှာဒါဆိုရော့ငါဆာအဲ့ကောင်မလို့ဒီစားပေးပြီးဟာရေလခံစားဟာဒုက္ခမင်းကြိုက်ဆုံးဘလို့ပါလဲဝါသူပညာသူသင်္ခါသင်ပါစေကွာမင်းလည်းမပြေမကောင်းပါဘူးရော့တော့မပေးချင်တာမကောင်းဘူးကောင်းလို့ပါပညာသင်ပါစေဘသူပြောတယ်ငါသူ့ကိုကြိုက်တယ်လို့ကျင်ညာဘူးလားလူတိုင်းစိတ်ထဲမှာပြောရင်ဆိုရင်လူကြီးတွေငငယ်တော့ဘဝကိုတတိယလေခွင်လို့နော်ဆိုတော့ပြောချင်တာကမလိမ်တဲ့လူရှိဘူးလူငယ်လဲလိမ်တာပဲခလေးရောလိမ်တာပဲခလေးရရိုက်မစစ်ခင်အရင်လိမ်နေပါစမစီရီဝင်းငါကြောစားအမေမသိအောင်အမေကဇေယျပြန်လာတာဘာမှပြောအိမ်ထဲဝင်လို့လမ်းထိုက်ကြည့်ပြေးသွားငါကြောငါမစားဘူးတော့စီရဝေးရိုက်စစ်စရာလို့လမ်းထိုက်မှာသွားပြောတယ်ငါကြောငါမစားဘူးခလေးလေလိန်နာလေလူငယ်လေလူကြီးလေလူကြီးလေးကလူငယ်ရအတကိုထွက်ကိုမိဘကြောင့်ကိုတီးလောကကြီးဘာသာတရားရဲ့ဗာလဲဟောဝန်လေးတဲ့ခရိယာနေရောဘလို့တော့ယေရှုပြောတဲ့ဟာကိုနားထောင်ကြည့်ဘာသာတရားပြောတဲ့နားထောင်ကြည့်မောရှိပြောတဲ့ပြည့်ညက်ကိုနားထောင်ကြည့်လေဝန်လေးများကြီးခရိယာနေလဲနဲတယ်မဟုတ်ဘူးပင်ရတော့ဆေဘာဆေဘာမပြောပါနဲ့တဘာနဲ့စရအောင်အရင်အိမ်ကကအတိမစားနဲ့ပြောရတဘာတော့မထိုင်နိုင်တဘာမရအဲ့ဒီနောက်ပိုင်းမောရှိခဲ့မှာဘယ်နှပါပေါ်လာဆေဘာပင်ရတော့ငါမတဘာ၆တော့ဗျာနံပါတ်1အင်္ဂလိပ်လိုဖြေတော့မယ်ချင်းမနေနေတာတာအလွတ်တော့မရအလွတ်ကုန်ကြယေရှုစင်တူကိုဖို့ဥပုံနေကိုပါလို့မလဲတာရှင်းစီထားလိုက်ပါဥပုံနေတန်ရှင်းဖို့ဥပုံနေဟာစနေလားတနေ့ကနေလားရံချင်းလို့မပီးသေးဘူးစနေနေ့လည်းစနေနေ့တနင်္ဂနွေဖွားကတနင်္ဂနွေအဝပြတနင်္ဂနွေချောင်းရောက်ရနေဟဲ့ထောင်းရောက်ရောက်မရောက်ရောက်စနေတနင်္ဂနွေလည်းဥပုပ်ကျားသာလည်းဖတ်ကြည့်ဦးတေတေချာချာဘာနေ့ဘာမှမသိစဉ်းစားကြည့်နော်ဤကောင်တော်မှာမိဘကိုယုတ်သေးစွာပြုကြတော့သွားပြီးဩစတြေးလျမှာမိဘကိုယုတ်သေးဖို့တော့ယုတ်သေးနိုင်လားဒါအမေတို့ခင်မဘူးနော်ဗမာပြည်မဟုတ်လာမော်နဲ့ရဲခေါ်လိုက်တယ်ယူသေးလိုက်တာလော်ယောချီဘလို့လေတရားကောင်းတယ်အဲ့တရားအတိုင်းကျွန်တော်တို့ထိနိုင်လားထိနိုင်ဘူးအဲ့တရားထိမှမထိနိုင်လားစဉ်းစားကြည့်ဒီအဲ့တော့အဲ့ဒီဘာသာတရားကကျွန်တော်တို့အတွက်ဘာဖြစ်နေလဲ။ဝုံးဖြစ်နေပြီ။ဟိန္ဒူကောင်းပါလေဟိန္ဒူဘာသာလေ။ဂျူးစာကျင်းတလပြီမှာကျင့်နာများပြောမနေနဲ့။တနေရာတည်းထိုင်ပြီးကျင့်နာ။အယုတ်ကြိုက်ကြိုက်ကြ။ဘဲမှာတော့တွားမစားဘူးဘေးနာကြတဲ့အတိပဲတောက်စား။အဲ့လောက်ကျင့်အလုံးချင်းဘလောက်ချင်းချင်းတမလွန်အတွက်သွားမကြည့်မသိချဘူးမသိချဘူး
Luin yame yajin sign it, Luin Abishire, Kevinello. Luin yame yajin sign it, Luin Abishire. Abishi. That's what the machine that you go on the mind. Yajin say machine, Luin Mishila. Luboda, but never yajin say you swap ya. My God, he swap. ตะบะรุนเนาะพุทธเนี่ยเลยโหลูเบิรตะโลชะตาตอนติมาประสัยจักเปียวในกฤษดามาเปียวติกะนี่เปบาตามะลูโบบาลงเนี่ยเปลี่ยนยะเดจองสวลูเยสาติกว่าเปลี่ยนยะเลยสรจินัดเดไอ้สาติโหสวไปมาแท้ล่ะสาติโหไม่สวไปมาแท้ตะยาก้าวเนี่ยไอ้ดูแลถ้าใบแม้ อะไรกูไม่รู้ไงเนาะอะไรอย่างเงี้ยสันโดษด้วยบาเลยโอ้เอ้ากูเปล่าเลยล่ะวันนี้เป็นมาตั้งแต่อภิวัฒน์ท่านตุลาจักรอะไรวันพบปุระด่าเรื่องวันเบ้ซึ่งสักมุสลิมไม่เข้าหน้าเบ้มุสลิมอะไรตั้งแต่ที่เดียวตัวเตยกูงากับพี่อาชิกว่าฮามิงากับมิชิกคนไหนรู้ล่ะงากับเราไปจีบเลยไม่ได้ไม่ได้ชีรักกู เชี่ยวเต้ามาในตลาดเมื่อวานเลยขณะเต้ามาในเราเมื่อปีนี้เนี่ยเราแบบนี้เราพยายามคนเลยคนเลยแต่ตัวพี่เราเนี่ยเราอยากมาเปล่าอ๋อเราอยากมาเปล่าเนี่ยที่มันจะจ่ายเราพยายามสุดาชิคุนิกาวีแต่ไม่ชิคุนัยเสียงก้าวนี่แหละประมาณตุลุตัยชิคุนัยขับไปเลยสินสันนี่ได้แต่ประเดี๋ยวข้ามวันนี่ได้ เดี๋ยวเราเข้าหน้าไอ้เดี๋ยวเราจะรู้มาเจอไหนเนาะเราจะรู้ได้ว่าจะตายเลยอ๋ออะไรกูพูดนี่ละวันนี้พี่เป็นมันเนี่ยดูงานทันดูล่างงานชันดาบีเมฮาเลลูยาไอ้วันนี้อารมณ์เยซูคริสต์เราว่ากันได้ไหมอยู่ตัวนี้ฮาเลลูยาไม่สิเนี่ยจะน้อยวันนี้เยซูการ์ได้ไหมอยู่ดีมาอภิวันอารมณ์เยซูสักที ถ้าจะเจอหน่อยจะมาไม่เยอะด้วยเสียมาดูเราอะไรมาทำอะไรตีสิ่งแบบเยอะเลยเดี๋ยวเราจะดูยังนักข่าวเพ่งแต่เดี๋ยวอายันชีไอเสียมคนนั้นหมดเราเล่าใจเลยอายันชีลูกเยอะแต่เสียอายันแบบตีเด็ดตายนะนานๆแล้วเขาไปอันนี้เนี่ยวิ่งหน้าไปนานๆแล้วจะอันนี้เนี่ยวิ่งหน้าบอกเลยว่า ตัวไม่มาดีหรอกเพราะว่าดาวนี่เล็กทองแก่ดาวนี่ตัวที่ไม่กบเกี่ยงเลยคนเราไปใส่เราเลี้ยวเสียวปีน้าทองยังได้คืนเลยเสียดเลยอันนี้เราไม่สวยอันนี้วันนี้ยิ่งสูงอารมณ์สบายยกที่ละข่ายเงยกันเลยแต่ไม่ทับยอม คำยาคริสต์ก็ยังไล่ตามนะคำยาไม่ไล่คำยาไม่ยันดูบ่อยยันดูบ่อยอันนี้ก็ยันดูมาบุอันนี้บอกว่าไม่สวยคริสต์เอาเวลาขังไล่ตามเนี่ยอันนี้บอกว่าจะนอนเรียนยันดูเช้าตอนนี้อะไรบุญเดือนมันนะมันนะมันนั่นที่เขาต้องเชื่อเงี้ยตัวเป็นตัวว่ามีว่ามีนิวเล่เนี่ยเจ้อเบื่อดูบ่มีว่ามีนิวเล่เลยใช่ มันนั่งกับตุ๊กมีอย่างไม่ใช่แกยันดูสิบอาบิจันนรุมาเป็นอะไรลูกสรุปไอ้ยันดูมีอารมณ์เนี่ยอันนี้นั่งสักกูสระชิอะคุณอ่ะพัดอะไรมาเดสักเด็ดนั่งสักชิอะคุณนั่งสักกูจังเลยงาดับโบกูตีอยู่ทันจ้าล็อก งาทันในนิคันจาโลงาดีลุเนตัยมุยในชาติอสิงกบอชีเตโดสิงห์นลงดีตัตตาจิโตยาลีดีฮาเลลูยาอันนี้จันทร์สามารถเปลี่ยนงาดับโบกูอยู่ยังทันจาโลงาดับโบกูอยู่ยังทันจาโลถ้าสุดที่เนี่ยวงการเราเยซูทันดาบีบีทันเบเม เยซูก็ตะคุ้งใจไงงาดับโบกูอยู่ยังทันจาโล
ဝုံကတော့ယေရှုရှိယူသွားပြီဒါပေမဲ့ဓပိုးတစ်ခုတော့ခြံခဲ့တယ်အဲ့ဒါကိုထားဖျားသခင်တင်းတဲ့ဓပိုးရှိတယ်နော်ဓပိုးလို့ပြောရင်အိမ်တော်ပြုတ်ဖို့မစင်စားနဲ့ခရစ်ယာန်ကဓပိုးဆိုမကြီးတဲ့ဓပိုးမထမ်းတဲ့ဆရာဆန်းသုံးပြောတဲ့ဓပိုးထမ်းတာဆိုငါလက်ထပ်တော့မယ်ဒီလိုမဆိုလို့ဖျားသခင်တင်းတဲ့ဓပိုးရှိငါဓပိုးကိုယူရထမ်းတဘောထမ်းတဲ့တက်တာဘာလဲဖယားကိကိုအတွက်ခိုင်းတဲ့အလုပ်ရှိတယ်ဖယားကိုကိုခိုင်းတဲ့အလုပ်ရှိတယ်အဲ့အလုပ်ကိုကိုဘာလုပ်ရမလဲလုပ်စမ်းပါအဲ့လုပ်ကိုလုပ်ရအဲ့တဘောရှိနေရင်စာဒမနကသူ့တဘောကိုလာတင်လို့မရတော့ဟာလေလုယာခမားစီမှာတဘောလွတ်နေရင်မနကတဘောတင်သွားအဲ့ဒါတရားဟောရခြင်းမှာကြည့်လိုက်မနက်ကလည်းသူ့တဘိုးကိုင်ပြီတဲ့တရားဟောရခြင်းသူ့ရဲ့တဘိုးကသွားမလုံးနဲ့ယေရှုပြောတဲ့တဘိုးမျိုးမဟုတ်ဘူးသူ့တဘိုးကတန်တဘိုးမလွယ်ဘူးတော့သူ့တဘိုးကတန်တဘိုးတရားဟောရ28အပိုင်ငယ်48သင်ဒီဥစ္စာကျွယ်ဝသောအခါဝမ်းမြောက်ရှင်လန်းသောစိတ်နှင့်သိဘုရားကေထာဝရဘုရား၏အမှုတော်ကိုမဆောင်မရွက်တော့ကြောင့်အဲခမရဘုရားကေကတေကိုကောင်းကြည့်ပေးထားတယ်၊ကိုယ်ကာထားတယ်၊လမ်းပြနေတယ်။အဲ့ဒီလိုအချိန်ပြောမှသင်ဟာဘုရားကေအမှုတော်မြတ်ကိုမဆောင်ရွက်တော့ကြောင့်ဘုရားကတော့ကောင်းကောင်းထားတယ်၊ကောင်းကောင်းပေးတယ်၊ကောင်းကောင်းကျွေးတယ်ဘုရားကေတော့ခမရနဲ့ကျွန်တော်တတ်တာကိုပို့ဆောင်နေတယ်ဒီအချိန်မှာဘုရားကေအမှုတော်မြတ်ကိုခမရဆောင်ရွက်ဖို့လိုတယ်မဆောင်ရတော့ကြောင်းဆိုတာဘုရားသခင်ရဲ့တဘိုးကိုခမည်းမထမ်းရင်လို့ပြောတာအမှုတော်မြတ်ထဲမှာခမည်းပါလာတာဘုရားတဘိုးဖြစ်တယ်အာမင်အဲ့တဘိုးကိုခမည်းမထမ်းရင်အငယ်58ထာဝရဘုရားစေလွတ်တော်မူသောယံသူကြီးအမှုကိုသင်သည်မွတ်တိုက်ခြင်းရေငတ်ခြင်းအဝတ်အချီးစီးရှိခြင်းနဲ့တကွာအရာရာ၌စင်းရဲစွာဆောင်ရွက်ရလိမ့်မယ်တင်ဒီမပြည့်စည်မိတိုင်အောင်တင့်လေပေး၌တန်တဘိုးကိုတင်ထားတော်မူမီတန်တဘိုးကိုတင့်လေပေး၌တင်ထားတော်မူမီဒါကြောင့်ညီကိုမောင်နှမဒီနေ့ပြည့်စည်ဖယားခင်တဘိုးကိုတင်မထိုင်ရင်မာနတဲ့တဘိုးရန်သူရဲ့တဘိုးကိုတင်ထားကိုထားရမယ်ငါတဘိုးကိုယူရထမ်းကြတယ်ငါဝန်ပြီးပေါ့ဤဘုရားကြီးတင်တဲ့တဘိုးဟာပေါ့ဤငါထမ်းလိုက်နီးခံကြတယ်နီးလန်းတောင်းဖျက်ပေးအာမင်ထားမဲ့အဲ့တဘိုးကိုသင်မထမ်းရင်ယန်သူတင်တဲ့တန်တဘိုးကိုဘယ်လိုထမ်းရမလဲမွတ်သိမ့်ခြင်းရေငတ်ခြင်းအဝတ်အချီးစီးရှိခြင်းစိတ်စင်ရဲစွာထမ်းရရှင်သူတင်တဲ့ဘာတဘိုးလဲတန်တဘိုးဒါကြောင့်ယုံကြည်သူများတဘိုးမထမ်းလို့လုံးဝမရတဘိုးထမ်းကိုထမ်းရတဘိုးလွတ်နေတတိထားပုံပုကလည်းပြီးရှာပြီလေလွတ်တဲ့ပေါ်တင်သွားလိမ့်မယ်တန်တဘိုးအဲ့ဒီကြာမှာအပလိနေနေနေဆရာ stop it now လာလိမ့်မယ်မရဘူးမရဘူးမန္တကတန်တဘိုးတင်သွားတာဘယ်လိုလဲမလဲစည်ရဲ့ခြင်းနဲ့ခံရဟိုရတတောင်ပေါ်မှာအိတ်မပြောလဲညာအိတ်မပြောလဲညာမုတ်ကအများကြီးစားမကုန်ဘူးဒါပေမဲ့စားလို့မရဘူးမတည့်လို့မတည့်လက်ဆောင်ရတဲ့အဝတ်တွေအများကြီးတစ်ထဲမှကိုယ်နဲ့မတော်ဘူးလက်ဆောင်ရမတော်ဘူးအဝတ်အချီးစီးဆိုတော့မရှိတာမဟုတ်မတော်တာကိုယ်နဲ့စာပြီးပြီလာလို့ဟောဖိတ်ဒီယာဖိတ်ဘောဖိတ်ဒီယာဖိတ်မစားတယ်ဘယ်သူမှမခေါ်ဘယ်သူမှမခေါ်သူခမရရမယ်ရတော့မတည့်တဲ့ဟာလေ
Chino. Sa say ye. Awo. Say ye. Sit say ye, Jinne. Do a tata toya. Any tandabo, kai, yo, managa, laisha. Pedu had a bull looking. Look at Lupoma Balon, eh? Ten like Uber Mata Hoop Yoga. Doctor 18 and say a semi a day, so that true. Nijinani, Pakam, the Yahoo Dwar. Dwaro Pakam Mayaki, Jan Tapua, who said Takunaga. Lama, Kamai's Gauri Sureshwashi. Any Kamai Gauri Nama, Sitari and Druha, Pala. Aro Koto Kucha. Bila dia pota tan, pota sudah kali ni tiga mati, no? Pota sudah terus setiap kali sih dia utam dia, aku bisi cha, setiap kali sih utam utam dia, oh terus pula dia hati tuan, aku bisi dia macam ni, terus bila bisi dia ten, ten bintuan, lutiau, setatiau, tuan, setiap tan dia terus tan kain lah. Tapi teruk yore jua di tuar. Teruk yua yau bi sama arau cha. Cha bima biar la bi koto kuku yu bi biar nong ya. Tua jina ni ya tua. Arau pota luko. Saya senya dinya dauta tinti pota mi. Miro dauta tinti ya na tu ma siya wen gamba pare. Ma siya wen ya piya le. E siya wen serong melura upero. Teruk ne yau eo gili tuara. Pakam jasa tinta tuara. Ketinggian tua tebela lama mina, heh, dokah. Dan ada orang tadi dia biopi deh, cenot ludiya badi deh, tu dia dia hosya, miao, miao. Orang tadi dia hosya, wujudnya lama parah. Tuar orang wujudnya mahuk, miao, tan, ha, bama meludar tu, tan yang mesti better nai, tan, biolu mana. Sao, Dr. Zaitiya, sao. Sao, no, Piyao Piyao Dasi, Atau Tien, Tua. Saite, Yau, Tua. Atau Tien, Tua. Piyao Piyao, Piyao Piyao, Luna. Chetanyi, Guma, Luna. Siya, Semiya, Deisima, Payarki, Tiena, Dabu, Shila. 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 Eo, Gini, Tua, Nila. Pakyangu, Eo, Gini, Tua, Nila. Amurone tuan ni lah. Wenye mesin ni cila terbosi. Tapi di mana tanu mia? Kaya, yo terbit dua dia. Tapi ye ne, siapa ni tinggal ni jaya, tiada tukar mesia. Hallelujah, Hallelujah. Tiada yang over cepat. Tayar kita ni debu sih, mana ya debu? Tanya, malu pun, ada lagi pun. Tangguh aku sedekunya. Cetol ibu mau nama, di ni jenaruhah, debu nak kuda sih. Tayar kita ni debu, tentang hal. Amurom ya tu, tengok tayar sih korang ni. Tayar kita amurom ya teman, tengok orang hamba. Sudah dia mampu mana? Tamu ini, tiada kenal lima bawang dalam. Cepat ni apa bawang dalam? Alungan pamor ni apa bawang dalam? Tiada buat aku pun rasia. Di mana? Dawei bawang dia. Bawang Malaysia, bawang di mana? Biaku. Yo, jio berdua, mana yang cuci makan muda? Ada dok kongai juga papianen. Jadi ni ada juga. Kuantai, amur ada tanda nara maten tabu tamu. Hallelujah. Aida tabu ni macam tanda. Siang juga leh di leno. Siang juga tu tabu balum leh. Tiada me. Siang tu tiada tabu ti mutai sih. Siapa jenis tanya kat tanya leh. Tanya kini abis jenis tabu nanti sih. Gogo kumih, hayal kini, cina koma, cema koma, korotinnya debu apa ni? Mereka, debu di tamu.
ခံဖို့ လိုတယ် ကျွန်တော် 62 ခုနှစ်မှာ ယေရှုရော ကျွန်တော် ဆရာတွေကပြောတယ် အမှုတော် ဆောင်လာတယ် မဆောင်ဘူး လုံးဝ မဆောင်ဘူး ကျွန်တော် အမှုတော် မဆောင်ဘူး ကျွန်တော် စိတ်လည်းပုံစံအောင်တယ် ကျွန်တော် အမှုတော် ဆောင်လည်း မဆောင်ဘူး ကျွန်တော် စီးပွားရေးလုပ်ပြီးပဲ ကျွန်တော် ပါဝင်မယ် အလိုမျိုးပဲထဲမှာ ကျွန်တော်တော့ မဆောင်ဘူး ကျွန်တော် မဆောင် ပြောပြီးသား သူများဆောင်ပါလားအေး မဆောင်ဘူးလို့ အမှုတော် ဆောင်တာ အလောက် စင်းရတာ ဖြစ်ဘူးလို့ ဆောင် မဆောင်ဘူးလို့နေတာနောက်ဆုံးတော့အရာလည်းမောင်းထုတ်တာလို့ခရစ်တော်ယုံလို့သူများရင်သွားနေကိုနေတဲ့အရာလည်းနေစတော့ဟိုမှာဆရာတွေခရီးသွားမယ်အေးဟုတ်လိုက်သွားလိုက်သူ့အိမ်နေပါဆိုသူကလိုက်သွားအထုတ်ထားပြီးလိုက်ရတယ်ဆရာတွေအထုတ်ကိုထားပေးရပြောထားတဲ့ဆရာတွေဆရာတွေကလည်းသိတယ်မလားသူတို့လက်ထဲမိုက်ရသွားပြီဆိုရင် သူခိုင်းတယ်မြန်ခိုင်းတော့ပြောမြတ်ထဲမြတ်မိုက်ဘူးရဲ့လို့ခေါ်မိုက်ပေးယူတော့တာတတိပါရှိသွားတာပြောထားတယ်မိုက်မပေးခင်တည်းကစံတို့ခင်းဆရာနောက်လိုက်တာတော့အထုတ်ထားဖို့ပဲအဝတ်လျှော်ပေးမယ်ဒါပဲအိုရှေ့ရမှာဆူတောင်းဆက်ကတ်တို့ပါလို့စံတို့လာမခိုင်းဘူးပြောထားပါတယ်အေးပါလူရှိတယ်မထွက်ရဲ့ စကားလည်းပြောတယ်ရအခုတော့သိပြောတတ်တာပေါ့နော်အဲ့ကျူပါကျူဆိုစံတို့တော့လာမခန့်နဲ့အချက်ပွဲမဲ့တာလားလူကြီးခလေးခွဲခြားတတ်တာမဟုတ်ဘူးအဲ့ဒီကျူတခါလဲအဲ့ဒီကျူတဲ့တာတခါလေးရဘူးပါတယ်အဲ့တခါရာလူပြစ်သွားတယ်အဲ့ဒီပါမကျူတတ်တာနေကောင်းလားမောင်းကောင်းတယ်ပါဆက်ပြောမလို့စောင့်နေပြီလား ပါပြေကောင်မိသားစုနေကောင်းလားလူမျိုးရွတ်သွားနေပြီလားတက်ဘူးရင်းနေတော့မိုးလင်းပေါက်ပြောမယ်မခင်ခင်မှာစခင်အောင်တော့မပြောတတ်ဘူးစခင်အောင်ဘလို့သားပြောတယ်ခင်မခင်လားခင်ခင်လို့ရတယ်ခင်အောင်မလုပ်တတ်တာရင်းနေတော့မိုးလင်းပေါက်ရတယ်မရင်းနေကြဘလို့စပြောတယ်အဲ့ဒါနဲ့တနေရာမှာစပြီးအဲ့ဒီခံအဲ့ဒီမချိုတက်လို့ เสียเอเดียไอ้ตาซึนล่ะไม่ได้ซาไม่มีล่ะอะไรนี่ไอ้จุตาวก็ปิดตัวซันโดดีเนี่ยมาไม่ด่าไม่ติดล่ะตาไม่อยากมาเลยยีชิล่ะไม่บ่ล่ะอะไรนี่อะแล้วเปล่าพี่งาลูชิไม่ถอดไข่เลยอวิชชอไปมั้ยอถุฐานไปไล่เลยยา ไอ้อ่ะคิมไปมั้ยเต้ยไปมั้ยไอ้ที่เข้าไปมั้ยยาเอ้าล่ะเอ้าล่ะไอ้เดียวตุ๊แลโกดบาตาเปียวเลยล่ะไอ้เสียนอกไล่ไปชิดตองเลยโหเลยยอกเสียนอกบัดก็วิงขะไปซะขอละไอ้เสียไมค์ไปบีน่ะไปบาเปียวเลยซะแกนอกบัดก็วิงขะเกมาซีซีก็ทึ้งสุดตองไปโกจนแม่ปาละได้หนีเลยกูซันก็สุดตองไปมาเพิ่นตาม สุนตองกับบูดุขาอาลัวปริตติเนี่ยคริยะเนี่ยทุษัตตะยัสสิเนี่ยไม่ได้สันโดดตัวจริงสันโดดแล้วตัวตายตัวแล้วสันโดดสันโดดเนี่ยตายนอกสุดฉินนี่ไม่ก้าวมาที่เราอตาลิสินนี่พนักกောက်อยู่หัวแท้มาตัวถ่ายอย่ากูเบยอย่างที่กู ตะโบดเต็นเนี่ยทําอูเบ้ท่ํามาไม่ทันไหนใครน่ะลูกถ้าတော့ไม่อยากเลยเปล่าพี่ล่ะอะดิโลเนี่ยตั้วอยู่กลิ้งอยู่หยอกกลิ้งอยู่อ่ะโอ้ตะมูตั้วได้ลั้นมาดอกช่องลั้นช่องโหรว่าลั้นไม่ช่องอ่ะบ่รู้เลยสู้ก้ามาโหลั้นเนี่ยยั้นสู้เลยก้าเลยซี้จี้เลยปะสันไม่ใช่จ้ะลั้นช่องไอ้ชีโอเมเวลาโห ไอ้กลิ้งอยู่อ่ะโหจนอยู่สิพาวิ่งมาเลยไอ้เชี่ยพาวิ่งมาเลยซอซอทมิซาตัวพาวิ่งมาเลยพาวิ่งมาเลยสรเอาไว้บ่ได้เลยอ่ะซอเลนายทาทมิซาไอ้เฉยมันน่ะเลนายมุมมาเลยทมิซาทุบทันทีไล่ออกล่ะเป็น 10 ไมล์รอบสิ
နဲ့တဲ့ခီးမို့ဆက်လို့သွားတော့တော့အဲ့တော့စိတ်ကလိုက်ပို့တာတော့အလောက်ဆိုတော့ခကြီးကဘလောက်လျှောက်လမ်းလျှောက်မိုးချုပ်မှောင်မှရွာရောက်အဲ့ဒီရွာနာမည်ကျွန်းတော်ရေရှင်းလို့ခေါ်တယ်တွေးခါပေါ်ချင်းဟာတဘောပေါက်ချင်းတယ်ပြောတယ်ဘာဝေးမလဲဆိုတာလာမဝိဇာဝိထုတ်ထားဝိဇာဝိထုတ်ဝိဇာဝိရှိတော့တာတော့ရှင်လေးရောက်ဟာပြန်ကြည့်ဘလို့လဲဘလွယ်ဘူးဘလွယ်ဘူးအဲ့ဒီကနေနေပြီးတော့မနဲ့ကြတော့ကျွန်တော်ခေါ်လာတဲ့ဆရာဟိုဘက်ရွာသွားမယ်တော်ပြီမသွားတော့ဘူးမဟုတ်ဘူးတရက်ပဲတဲ့တညအိပြန်လာမယ်နောက်နေ့ငါတမာပဲအိတ်တော့မယ်လို့ตั้วไล่တော့မလိုက်တော့တညပဲအဲ့ဒီဆိုဘသူတော့လေตั้วมาเนี่ยโบชุบอีมาเนี่ยน้องมะเนี่ยเปลี่ยนน่ะบาทุเตียตะกุดูห้องเลยสันดูไล่หน้าทางด่าเว้ยสรุปไม่ไล่တော့ลูกตั้วไล่တော့ตุตั้วไล่တော့ตั้วเลยพี่ว่าญาติโบชุบတော့ไอ้ชินอ่ะเสียเตี้ยเสียอยู่เด้ไอ้เสียบาจับไปยืนท้าเลยหึบาတော့ตีญาติเตียเอาหึเตียเอาเสียตัวกูบาจับไปยืนอ่ะမဟုတ်ဘူးကလိုက်တီးပြီးနေရဲ့အတင်းတီးပါဆိုင်တို့မဟုတ်ဘူးချင်းတောက်မှာတဲ့ဒါအင်္ဂါနေတဲ့ဗုဒ္ဓဘုန်းနဲ့ပုံမှန်ဇီဝရှိတယ်အင်္ဂါနေ့မှာကလိုက်ကြီးကဧည့်သည်လာလို့ပြောတယ်ဆိုတော့အင်္ဂါနေ့ပဲဘုရားကျောင်းမှာဘုရားမရှိခိုးဘူးတဲ့ကလိုက်တီးဧည့်သည်လာတဲ့အတိတ်ပဲအဲ့တော့ငါတက်ဟောရင်မဖြစ်ဘူးမင်းပဲဟောရမှာလေမင်းဆရာထင်လို့ငါလည်းကလိုက်ပြီးလိုက်တာမဟုတ်ဘူးဘယ်ဆရာတို့ဘာကြမ်းပိုက်မှမသိဘူးမဟုတ်ဘူးငါတက်ဟောရင်ငါတို့ကမင်းကိုညာညာသလိုဖြစ်မယ်ပြိတ္တကိုဘယ်တခြားသင်းတော်တွေရတယ်လာမှာဒီနေ့ကအင်္ဂါနေ့ကလိုက်ပြီးပြီမရဘူးလေအာမရဖြစ်ဘူးငါမဟုတ်တတ်ဘူးရတယ်ဟောတယ်ငါစကပြန်လုံးမှာဘောငါမဟုတ်တတ်ဘူးသူပါပြောတယ်သူခေါ်မေးတာမဆိုမင်းပြောနေတာပြောတယ်ငါအစင်ပြောင်းပါလာပြန်ပေးတယ်သူတရားဟောစရာဆိုတော့မဆိုးပါဘူးကိုပြောတင်လာပြောသူကသူသူဟောကျင်တဲ့ဥစ္စာကိုဘာသာပြန်တော့စာတို့ဘာလို့ပြောလိုက်လဲမသိပါဘူးဘယ်ပရိသတ်တွေကိုကြည့်တော့တရားမှမဟုတ်ဘူးတာပရိသတ်တွေကိုကြည့်လိုက်ရင်မျက်လုံးထဲမှာနှစ်ထပ်နှစ်ထပ်ပြန်သူတို့လည်းပလင်ရှိတယ်တေသားနဲ့ကာထားမတည့်ရအပေါ်မှာသာရင်မတုံတာဒူးကောင်းမှတုံနေပြီလားဘလွယ်ဘူးပြီးသွားရောအမေချင်းလူတွေကလမ်းလို့ဆက်တယ်မှားမြေသားမြေပြီးရခွာရတယ်ရမှာဘောကဟောတာမှမဟုတ်တာခုစရာဟောတော့သူ့မသိဘူးကိုဟောတာဘာသာပြန်နေတင်တာအမေလေးဘွားအိမ်မှာအိမ်မိသားမင်းပြောချင်တာပြောငါတရားဥစ္စာတခုကိုခေါ်ခေါ်ဟောတာနှုတ်ဆက်သေးတယ်ခွာရလို့ဘုရားသခင်ကူညီရင်အဲ့ဒီလိုပဲအာမင်အာမင်ဘုရားကူညီတာဘာမှမဟုတ်တော့ဒီကမကြောက်ဘုရားဟောသွားတော့ခွာရလေမိစ္ဆာဖိတ်တဲ့လူအရှိတော်လို့ဟာဆရာကမမနဲ့ပြန်လာမယ်ဆိုတော့အေးစစ်စစ်အိတ်လိုက်သူပြောတဲ့မနဲ့ပြန်နှစ်လကြာနှစ်လကြာတဲ့အခါမှာတကင်းတစ်ခုကြားလေလာတော့မယ်နော်လာတော့နှစ်လကြာပြန်ချင်တာတပြောင်းမှလမ်းစီမရှိပြန်လို့မရJanuary ကမနှက်ပြန်လာမယ်လို့ပြောသွားတယ်မတ်လမှာတကင်းကြားလေလာတော့မယ်တကယ်တကယ်လာတော့ April 18ရက်နေ့မှာလေးလလောက်ကြာတော့အဲ့ကလေးကသဘောပေါက်သွားပြီအေယံဂလိစီယာတွေပြောတယ်မနှက်ပြန်လေးလကြာလေးလလုံးလုံးစံတို့လိုက်ပိတ်ပြီးနောက်ပိုင်းမှာတော့မရတော့ဘူးဘာသာပြန်နဲ့ကိုတကယ်ဟောရတော့ချပိုက်ပြီးရှာဘယ်နာပါရှိမှမသိ
တင်တန်းတက်ထားတဲ့မှတ်စုတွေအကုန်လာစာမျက်နှာမှာမှတ်အိုးအမြုပ်ထောင်ဟောဟောနေတဲ့စကားပြန်ပြန်နေလို့ငါဘာပြန်ပြောမလဲစဉ်းစားထားတကတလေငါပြောတာတူတူလေးစကားပြန်နဲ့ပြောလိုက်တာရှင်ငါရှင်းပြောတဲ့လက်ကြစကားပြန်တူတူလေးသူတို့ချင်းဘက်ကနဲ့ဗမာစကားအလိုပွာလာအဒီလိုနဲ့ပဲလေးလရဲမှာကျေးဇူးတော်ကြောင့်နှုတ်ကပတ်တော်ဝေငှတတ်သွားတယ်ဟာလေလုယအဲ့ဒီမှာဝေငှတော့ကျေးဇူးတော်ပဲဆရာလေးရောက်ရောဘလို့လဲပြတ်မယ်ဘလို့မနှက်ပြတ်တောက်ပြတ်မောလိုက်နောက်ဘယ်ဆရာနောက်မလိုက်တော့ဒါမဲ့ဝေငှတတ်သွားပြီးနှုတ်ကပတ်တော်ဒီလိုဘုရားသခင်တင်တဲ့တဘိုးပြောတာပါဒီလိုနဲ့ကဲအမိုင်းရှူမှာတငယ်ချင်းကကြောက်ပြီးတော့အလုတ္တမ9ယောက်ခေါ်ခဲ့စံတို့ပြောစံတို့ကအလုတ္တမ4ယောက်ခေါ်ပြီးတော့ကိုယ်လည်းအလုတ္တမအဖြစ်နဲ့ဝင်ပြီးတော့လာမင်း9ယောက်ခေါ်တာတယောက်ရော့နေဘလို့ဖြစ်တာငါပဲနေတရားတတ်ဟာမင်းမတုခိုင်းဘူးလေကြာဘာဖြစ်လို့ဟာယောနာပါရတင်မဖြစ်မဲ့ဆောင်နဲ့ငါမဆောင်ကြည့်ဘူးငါမဆောင်ပါဘူးဆိုဆောင်နဲ့မဲမှုတော့ပဲဆောင်ပါမှာဒုက္ခပဲဘလုံးချင်ဘူးဆိုတင်လောက်ခါမဆောင်ကြည့်ပါဘူးဆိုဒါပဲပြောဒီလိုနဲ့နောက်ဆုံးကြတော့တပိတော်ဖြစ်တဲ့ဗျံပြန်ရောက်သွားပါလိမ့်ဘယ်မှာဘသူမှလက်မခံတော့တင်တန်းဖြစ်ပြီးတင်တန်းသွားတက်ရောင်းကုန်ဖူကြီးမှာတပိတော်ဖြစ်တဲ့နိုင်ရောက်သွားပြီးဒေါက်တာသိန်းတိပွင့်နဲ့တင်တန်းတင်တတ်ပေါ်တင်တန်းကြီးကတလမှာ300တလစာပဲပေးနိုင်တယ်နောက်နှလစာအကျွေးတင်တန်းနေ့တိုင်းကျင်ညာတယ်ညဆိုကျင်ညာပြီးတင်တန်းပြီးကတည်းတပတ်ဆိုရင်တင်တန်းကြီးမပေးရသေးတဲ့သူတွေတင်တန်းကြီးလာထက်ပါသိတယ်သိတယ်တိုက်ဆိုင်ခွန်လို့ဆိုတာမျိုးပဲစံတို့နေ့တိုင်းတိုက်ဆိုင်တယ်ပင်ဒါကပြီးသွားတယ်နှစ်လစာမပေးနိုင်တလ300ပဲအဲ့ဒါနဲ့တော့ပြောတာဗောဒ္ဓရသိတိဆရာတင်တန်းပြီးစံတို့တင်တန်းကြီးနှစ်လစာမပေးနိုင်ပေးနိုင်ဘယ်လိုလုပ်ရပါလေကိစ္စမရှိဘူးမပေးနဲ့လည်းမပြောပေးလည်းမပြောကိစ္စမရှိဘူးကိစ္စမရှိဆိုကိုကြိုက်တယ်လို့ဘာသာပြန်တော့မပေးတော့ကပြာမဲ့လူတွေကာဘော်တက်ကာဘော်တက်ကြတော့စံတို့ဘယ်ပြာမမ်းသိအိယမလက်မခံတာဟာဒုက္ခအဲ့ဒါနဲ့စံတို့ပဲကြံတယ်ကာနာပါလေတန်းစီတော့အရှိဆုံးဘလို့မှတက်လို့မရဘူးပြာမဲ့နေရာမရှိဘူးတယောက်ပြီးတယောက်တက်စံတို့ပဲကြံတယ်ဒေါက်တာသိတိပါတူတိဘယ်ပြာမလဲပြာမဲ့နေရာမရှိဒါဆိုတက်တဲ့ငါအိမ်မှာသွားနေတယ်အမေသူ့အိမ်ရောက်တော့ရောအိမ်လည်းရောက်တော့သူ့အိမ်မှာနေရင်းနဲ့မို့တော့မှမဆောင်ရတာတရားဟောမဟောကြည့်ဒါနဲ့စာရေးတဲ့ကျမ်းစာတွေကဟာဒီကိုအဖြစ်ပြက်ပြီးမရေးစာဦးတွေလိုက်တီးပြက်ထုတ်စာရေးစာရေးဖယ်ရေးတတ်မလဲစာစာဦးထုတ်တဲ့ဟာမရေးတတ်လည်းရေးရေးတတ်လည်းရေးဒီလိုပဲရေးရညာမိုးချုံအိပ်ပြီဆိုသူပါပဲလူစရာအိပ်စရာမလိုဘူးတဲ့အာဒုက္ခအိပ်စရာမလိုဟာအိပ်စရာလိုတော့မလိုဘူးတဲ့အဲ့ရင်ချိန်ကုန်တယ်တဲ့အလုံးမဖြစ်ဘူးဘာလို့လဲရေးတဲ့ရင်းရင်းနဲ့အိပ်ပျော်သွားတဲ့အကျိုးရှိတယ်ဟိုစဉ်းစားဒီစဉ်းစားချိန်ကုန်တယ်ရေးတဲ့ရင်းရင်းနဲ့အိပ်ပျော်သွားပြီးရောတဲ့အဲ့ဒါနဲ့မစိုးပါဘူးတာလေအဲ့တော့ချင်းအောင်ထဲမှာရေးဘယ်နှစ်ကြောင်းသုံးကြောင်းဆိုအိပ်ပျော်သွားစံတို့မဖြစ်ဘူးတဲ့နှစ်ကြောင်းသုံးကြောင်းပဲရတယ်ကျန်းစာရေးတာအဲ့တော့စာအုပ်ပြန်ထုတ်အဲ့လိုမျိုးဆိုတီးပြက်စာရေးတပူမုတ်တမကစင်းထဲမှာလုတ်ရအရိယာနေပါပြောလဲဆိုလို့ရှိရင်အိတ်တာအယမ်းမြန်နေတဲ့
ချင်းအောင်မချပဲစာရေးတယ်ချင်းကိုက်တာဘောချင်းအောင်ချင်းကိုက်တော့မလို့အဲ့လေအဲ့လိုစာတပြည့်တာပြီးသွားရောချင်းအောင်ချလိုက်နှစ်ချောင်းဆိုအိတ်သွားရောချင်းအောင်မချတဲ့ကချင်းကိုက်တော့အဲ့လိုမရတော့စာများများရေးဖြစ်သွားတာအဲ့ဒီတင်တန်းလေးဆက်တက်ကလည်းအိမ်မှာအဲ့ဒါအဲ့ဒီလိုနဲ့နောက်ဆုံးသူမအားတဲ့နေရာတရားဟောဖို့ခေါ်သူမအားဘူးမအားဘူးဆိုလို့ရှိရင်ကျွန်တော်ထည့်လိုက်တော့ဟောလိုက်တရားဟောဆရာမမဟုတ်တာဘုံတော့ဟောလိုက်တရားဟောဆရာမဟုတ်တာဟောလိုက်ဒီလိုနဲ့ပဲတော့ဟောတာဟောရင်ဟောရင်နဲ့ဘယ်ချိန်မှအမှုတော်ဆောင်ဖြစ်သွားလဲမသိဘူးအိမ်ပြန်လဲအိမ်ကလက်မခံနောက်ဆုံးအိမ်ကစံတိုးလက်ခံတဲ့အချိန်မှာစံတိုးကလုံးလုံးမအားတော့အမှုတော်ဆောင်ဖြစ်နေပြီမိတ်ဆွေဖယားသခင်တင်းတဲ့တဘိုးထန်ထိုင်မနက်ကတဘိုးနဲ့ရှာပြီသူတဘိုးတင်လို့ရဘူးရဒါနဲ့ပဲပြောမှုတော့ဆောင်တယ်လို့ပါလို့ကြီးကျယ်အော်နေတဲ့လူတကယ်လက်တွေ့မဆက်ကဘလို့တကယ်လက်တွေ့အဲ့ဒီတရားအောင်ပြီးတရားစံတိုးနဲ့တူတူတင်တန်းတက်ခဲ့တာတချို့လည်းဗိဇာဖြစ်သွားတယ်တချို့လည်းအယက်သမားဖြစ်သွားတယ်တချို့လည်းဘဝပြတ်သွားတယ်ဘာဖြစ်လို့လဲသူတို့ပေါ်မှာဖယားခင်တင်တဲ့တဘိုးရှိနေတဘိုးမရှိတဲ့အခါမှာမာနကဘာလုပ်လဲအယက်တရားနံပါတ်4တရားပြည့်စည်လေလွေတရားကိုလုံးဖြစ်သွားကျွန်တော်တို့တန်ငယ်ချင်းတွေဘာဖြစ်လို့အဲ့တဘိုးတင်တာသူတို့စီမှာဖျားကြီးတင်တဲ့တဘိုးရှိလားစံတို့ဖျားချစ်လို့မထမ်းကျင်တဲ့တယောက်ပြီးတယောက်တဘိုးတင်သွားတာကြောက်ဘူးဘိုးသွားတော့လေအမှုတော်သွားဆောင်တယ်မနဲ့တဘိုးတင်တဲ့တိုးမှဆုံးလို့လေဒီလိုနဲ့ပဲအမှုတော်မြတ်ထဲရောက်ရတယ်ဟာလေလုယာဒီနေ့ဒီမှာရှိတဲ့ဒီကိုမောင်ဓမ္မသင်ကိုတင်မေးသင်စီမှာဖျားကြီးတင်တဲ့တဘိုးရှိလားမရှိရင်မာနကလိုက်ရှာရန်သူကရှာတယ်သူရဲ့တန်တဘိုးကိုဘာဖြစ်လဲတင်သွားမယ်တော့တန်တဘိုးထမ်းရင်တော့မွတ်တိတ်ချင်းစင်းရဲချင်းနဲ့ထမ်းရတယ်ဒါကြောင့်မလို့ဒီနေ့ရောက်လာတဲ့မိဘညီကိုမောင်တို့များဒီတင်တဲ့အပိတ်မှာမှာခြင်းနဲ့တင်းဒီတဘိုးထမ်းပါဖယားကြီးတင်တဲ့တဘိုးကိုထမ်းပါဖယားတင်တဲ့တဘိုးထမ်းရင်ဖယားမနီလန်းလည်းရှိတယ်။အာမင်။ကောင်းကြီးမင်္ဂလာနဲ့ဝမ်းမြောက်ခြင်းနဲ့အဆုံးသတ်ရတယ်။အာမင်။မန္တတင်တဲ့တဘိုးထမ်းရင်တော့ဖယားခင်တင်တဲ့တဘိုးမထမ်းရင်တော့မန္တကတင်သွားတယ်။တင်သွားတဲ့အခါမှာအဝတ်ချီစီဆင်းရဲခြင်းငတ်မို့ခြင်းတစ်ခါထမ်းရ။ငတ်မို့ခြင်းနဲ့ထမ်း။ဒါကြောင့်ဖယားခင်တင်တဲ့တဘိုးလူတိုင်းမှရှိလို့လို့လေ။အမှုတော်မြတ်အတွက်တာသနာအတွက်သင်တို့ဘုရားကိုခေါ်ထားတယ်။သင်ဘေကန်နာမှာသင်စက္ကတ်တယ်။ကိုယ့်ကိုယ်ကိုမေးပါ။ Prison worship ပါလား။ Use ပါလား။ Suit up ကိုစားဖို့ suit down လား။နှုတ်ကပတ်တော်ဝင်ထားတဲ့နေရာလား။အလုံးဝေးတစုံတစ်ခုမှကြီးကြီးကျယ်ကျယ်ပါဝင်စက္ကတ်နေတဲ့နေရာလား။တစ်ခုခုအမှပြရမလဲ။ခံရ။ကိုယ်တိုင်အပတ်တိုင်းယုံကြည်လိုက်ဟောနေတဲ့နေရာလား။တင်ထမ်းဖို့လိုတယ်ထမ်းဖို့ဆိုရင်တော့မန္တကတဘိုးကိုင်ပြီးဘာလုပ်နေလဲလိုက်ရှာနေတင်သွားလိုက်တင်သွားလိုက်နောက်တစ်ယောက်ကြောင့်ပြောပြကျွန်တော်အဲ့ဒီလိုမျိုးဆက်သိချင်းစီမှာနေရင်းနဲ့ပဲဒီလိုနှုတ်ကပတ်တော်ဝင်ကားတက်လာတယ်စာရည်ရည်တက်လာတယ်တကြောင်ဖျားပခင်ကကျွန်တော်တို့ကိုတဘိုးတင်နေဆိုတာဒီလောကထဲမှာပဲအတွေ့အကြုံအမျိုးမျိုးနဲ့ကျွန်တော်တို့ကိုတင်နေတဲ့တဘိုးအဲ့ဒါထမ်းထားရင်သင်ရဘဝဝမ်းမြောက်အောင်မြင်တဲ့အရာပြည့်ပြတ်ခံစားရမယ်ဟာလေလုယာအဲ့ဒါနားလေစီချင်းနောက်တစ်ခုကျွန်တော်ပြောချင်တယ်မနက်တင်တဲ့တဘိုးဆိုတာကျွန်တော်ဒီချင်းနာကြဆပ်တယ်ကြဆပ်တယ်နဲ့တရားဟောတယ်ကျွန်တော်အဲ့ဒီကောင်လေးကိုခေါ်သွားတယ်တင်တန်းထွက်ပြေးသွားတယ်ပြတ်
ခေါ်လာတယ်ပြန်ပြေးသွားတယ်ဘလောက်ပဲဝင်ငါဝင်ငါမရဖြာကြောင်လေးမတက်ကျုပ်ကြည့်သူတွေနဲ့မိတ္တရာဖွဲ့အဲ့ဒါလည်းမသွားဘူးမသွားဘူးနောက်ဆိုအဲ့ဒီကောင်လေးကအခုရှိပါသေးတယ်မလေးရှားရှိဘဝပြန်ဘသူမှသူကြည့်တော့စုံပြတ်ဘဝပြတ်သွားမဟုတ်ကဟုတ်ကပဲလောက်တဲ့ခလေးဖြစ်ပြီကြည့်သူအိမ်မှာမှုတော့ဆောင်နေခဲ့တာဒါပေမဲ့သူအဲ့ဒီလိုဖြစ်သွားတယ်။ဘာဖြစ်လို့လဲ။ဖယားရှင်တင်တဲ့တဘူမထမ်းတဲ့အတွက်ကြောင့်ရန်သူတင်တဲ့တဘူကိုစင်းရဲခြင်းနဲ့ထမ်းစင်းရဲခြင်းနဲ့ထမ်းတကယ်ဆိုတာမျိုးဖြစ်ဖို့မဟုတ်ဘူး။ဒါကြောင့်သင်ဟာငါငါဘလို့နေနေလို့သင်ပြောကောင်းပြောမယ်ဒါပေမဲ့စံတို့ပြောမယ်ဘလို့နေနေနေလို့မရဘူး။ဖယားရှင်တင်တဲ့တဘူထိုင်ထမ်းမထိုင်မန္တကလာတင်သွားမှာပါကျန်ဒီကတည်းကအဲ့ဒါကိုနားလဲစစ်ချက်တပည့်တဘိုးနဲ့ပြောပြပြီးနောက်တစ်ခုကျွန်တော်ပြောမယ်ခုနကနောက်တစ်ခုကျွန်တော်ပြောဒီလောကအရာကျွန်တော်တို့အတွက်သင်္ကန်းကြောင်းဖြစ်တယ်ချမ်းသာကြောင်းမှာသင်္ကန်းကြောင်းမဟုတ်ဘုရားသခင်ရဲ့သင်္ကန်းကြောင်းဟာဒီလောကအရာအဝိဘုရားကဂေါလိယရှိပို့လိုက်ဂေါလိယကိုသူပို့ရပလိုက်တကယ်တော့ဂေါလိယရှိမပို့ခင်ဘုရားခင်ကတဏှာအရင်ပို့တယ်အဲ့ဒါပြမလို့တောထဲမှာတိုးကြောင်နေတဲ့အချိန်သူ့ရဲ့တိုးတွေကိုချင်းသိတဲ့ဝန်တွေကလာဆဲသွားတယ်မဟုတ်လားချင်းသိတဲ့ဝန်တွေရဲ့ပစက်ထဲကနေသူ့ရဲ့တိုးကိုရအောင်ဆွဲထုတ်သူရအောင်ဆွဲထုတ်အဲ့ဒါဘုရားကသူ့ကို training လောကကြီးထဲမှာဒါဝိဒ်ကိုဘုရားကပါပေးနေလဲ training ပေးနေတာချင်းသိတယ်ပါဇက်တဲ့ကသူ့တို့ထဝံပါဇက်တဲ့ကသူ့တို့ချင်းသိနဲ့ရောက်ချမုတ်စိတ်ကိုကန်ပြီးကန်ပေါက်တယ်လက်ချင်နေတာဘုရားကဒါဝိဒ်ကိုဘယ်သူနဲ့လက်ချင်ကပေးနေလဲချင်းသိနဲ့ဝံနဲ့လက်ချင်ကပေးနေတာအဲ့ဒါတိုက်ပွဲမဟုတ်လက်ချင်ကအဲ့ဒီလက်ချင်ကဟာဘယ်မှာသုံးဖို့လဲဂေါလိယနဲ့တွေ့ရင်အဲ့ဒီလက်ချင်ကကိုသုံးဖို့ဒါကြောင့်ဂေါလိယနဲ့တွတ်တွေ့တဲ့ကရှော့လို့ရပြီမလုံးနဲ့ဒါဝိဒ်တဲ့ဒါနဲ့ပဲဒါဝိဒ်ကဗာပြန်ပြောလေကိုတော်ကူပါနေတဲ့ဒီဂေါလိယဆိုတာဒီကျွန်တော်တောထဲမှာနေတော့ချင်းသက်တွေဝင်နေတဲ့တွေ့ခဲ့ဘူးရဲ့ဒီကောင်ကကျွန်တော်တောထဲမှာတွေ့တဲ့ချင်းသက်တွေဝင်နေအမျိုးသားလေးကတကောင်ကောင်မျိုးနေမှာပါတယ်ဟာလေလုယာသူ့ကိုဂေါလိယရှိအရင်ပို့တာမဟုတ်ဘယ်ဝင်ပို့တာလဲတော်ရဲမှာချင်းသိဝန်နေရှိမှာပို့ပြီးလက်ချက်ကပေးခဲ့တာစံတူဒီပေါ်အရင်ရောက်တာပို့ဘူးတော့အခုနပြောတဲ့ဘဝအတွေ့အကြုံမှာကျွန်တော်စင်ပေါ်ရောက်ဖို့လက်ချက်ကပေးခဲ့တာအာမင်ဟာလေလုယာခမားအောင်မြင်မဲ့ state စင်အတွက်ဒီကနေ့ခမားရဲ့အတွေ့အကြုံဟာလက်ကတိဖြစ်တယ်အာမင်လက်ကတိဖြစ်တယ်နော်အဲ့ဒီအတွေ့အကြုံကိုယူသားပါဘုရားသခင်ပေးတဲ့တပိုးဆိုဒါပဲဟာလေလုယာထမ်းပါဘုရားကခြင်းသိမ့်နဲ့ပေးတဲ့စိတ်မငြင်းနဲ့အဲ့ဒီဝင်ကိုထမ်းဘုရားကဝင်နဲ့ပေးတဲ့စိတ်ကမကြနဲ့အဲ့ဒီဝင်ကိုဘာဖြစ်လဲထမ်းလောလောဆယ်ဘဝအခက်ခဲဖြစ်နေတဲ့စိတ်ကမကြနဲ့အဲ့ဒီဝင်ကိုထမ်းအဲ့ဒါခမားအပေါ်ရောက်ဖို့လက်ကတိဖြစ်တယ်ဟာလေလုယာဒါနာလေးဒီလိုဆိုအရင်တော့ကျွန်တော်တို့တင်တန်းတက်တော့ကြက်ပိုက်ချက်ရတယ်ကြက်ပိုက်တစ်ပိုက်မရဘူးသူင်းမစားရကြက်ပိုက်ကလည်းဒီနဲ့ဤပါလွဲတယ်သူင်းမစားရဒီဆိုဒီဤဆိုဤပဲယေရှုဒီဆိုယေရှုဒီပဲယေရှုခရစ်ဒီဆိုအစနဲ့ပြန်ဆိုသွားမှာလေသူင်းဘကံကိုင်ပြီးတန်းစီတဲ့ခါမှာအဲ့ဒါရွာတယ်မှန်မှပဲသူင်းထည့်တယ်မမှန်ရင်အနောက်ကပြန်သွားတာဆီကျွန်တော်တက်တဲ့တင်တန်းကအဲ့လိုဒေါက်တာသိန်းကြီးစီမှာဒီနေ့လွဲလာတော့လက်မခံဘူးဟာကျောင်းတော်မှာစာမကျက်ချင်လို့ကျောင်းတော်မနေပါဘူးဆိုတော့ဒီကျမစာလာကျက်နေရအရေးနောက်လေနိုင်ဘူးဖယားကလက်ကျင်ကပေးနေတာလက်ကျင်ကအဲ့ဒါဖယားကရှင်ရဲ့သင်တန်းလို့ခေါ်တယ်အာမင်ဘာလို့ပါလဲဒီဖြစ်ဖြစ်ဤဖြစ်ဖြစ်ယေရှုဖြစ်ဖြစ်ယေရှုခရစ်ဖြစ်ဖြစ်တူတူပဲတော့စိတ်ဆိုးအိုက်တော့
မတက်ချင်ပြန်လို့ပြောတဲ့ခါအဲ့ရလေးလိတ်ပလိုက်တယ်ပြန်လို့ပြီးမှတတိယကိုဘယ်လိုပြန်မလဲပြန်စရာရှိတော့ပြန်ခင်းရတယ်ဖယားတခင်ပြီးတဲ့ပင်တန်းချွတ်ချင်နာမလဲနိုင်ဘူးချွတ်ချင်နာမလဲနိုင်ဘူးဖယားကြီးပါလို့တာရောတဘောပေါက်သွားတရားဟောလာတဲ့အခါမှာလူတွေကခွန်အားရပြီးလာနှုတ်ဆက်တဘောပေါက်သွားတယ်သူတို့ပြောတယ်နော်မင်းတို့ကြံပိုက်ချွတ်တာလေအတိတ်ကြပဲအဲ့ခရီးကမင်းတို့မှာဒီမင်းရဲ့အဲ့တလောက်ပဲရတယ်ကြံတာမရဘူးချစ်ဗမာစကားရှိတယ်ရင်လောက်တင်မှာဒူးလောက်ကြတာအဲ့တလောက်ရွတ်ထားမှာပရိသတ်ရှေ့ရောက်ရင်ကတ်တီလောက်ချစ်အိမ်မှာကလေးကဖယောဖယဲလောက်ယွတ်တာယေရှုခရစ်ဒီလို့ယွတ်တာရင်ဖယားကြောင့်ပရိသတ်ရှေ့ရောက်ယူဒာရှိကတော့ဒီဖြစ်သွားတာဒါကြောင့်ဒီနေ့ခရစ်ဒီကြည့်ပါလားဘာယွတ်ဘာပြောပြောမရင်မရာနေမဟုတ်လားမသိမချာနေမပြဘူးလားတောင်းပြောမြောက်ရောက်တယ်လေဒါဝိတ်မမသိဘာရှောလုံးမမသိစာတန်ကိုမောင်းထုတ်လုံးဝမထွက်ဘူးနှဆုံးပေါင်းမထွက်ဘူးသူရွတ်တာကွာမားနေလားဘယ်လိုထွက်မလဲနှဆုံးကတေချာမစနစ်တကျမတည်ထားတာတင်တာယေရှုနာမနဲ့ထွက်ပြောပါယေရှုဖတ်ယေရှုဖတ်ဘယ်လိုလုံးနှဆုံးကထွက်မလဲယေရှုနာမနဲ့ထွက်ကိုယေရှုဖတ်ဘယ်လိုလုံးဆန်နှဆုံးထွက်တော့ကိုဆိုးပြီးတဲ့ယေရှုနာမနဲ့ထွက်ကိုယေရှုမာနနဲ့ထွက်ယေရှုမာနနဲ့ထွက်မနာမမတိနာမမမတိတဘောပေါက်သွားတယ်အဲ့ဒီမှာတင်တန်းမှာရခဲ့တဲ့အတွေ့အကြုံစံတို့တဘောပေါက်လာဩဒီကနေ့ဖယားကြီးကောင်းချီးပေးချီးမြှောက်တာဖယားသခင်ရဲ့တင်တန်းကိုကောင်းကောင်းတက်ခဲ့လို့ဟာလေလုယာလူတင်တဲ့ကြောင့်ကိုဖယားသခင်ရဲ့တင်တန်းဒီနေ့ခမရနေ့စဉ်ကြုံနေတာဘုသူတင်တန်းလေဖယားရဲ့တင်တန်းဖယားတကယ်တင်တဲ့တင်တန်းကိုခမရကျူစာဆက်ကပ်ပါဝင်အဲ့တဘူထမ်းအောင်ရတော့သူဖြစ်တာပါအာမင်တာဝန်နားလည်စီစီတင်တန်းတက်တော့မှာတင်တန်းအိမ်သားမှာတကားမရှိဟိုးတော့မှာတကားမရှိတကားရှိရင်မင်းတို့အရင်ကြတယ်တဲ့အိမ်သားတော့တကားရှိမှမြင်တော့တင်တန်းသားတရားနဲ့14ယောက်ရှိတရား14ယောက်မှာအိမ်သားနှလုံးပဲရှိတာဆရာအင်းအားမပါဘူးတင်တန်းသားပဲတရား14ယောက်ဆရာရောတင်တန်းသားရောအဲ့အိမ်သားနှလုံးပဲထားပဲမိန်းကလေးတစ်လုံးယောက်ျားလေးတစ်လုံးထားပဲအဲ့ဒါဘာလို့လဲဆိုအဲ့တင်တန်းဝင်းကိုမြောင်းပြီးထားတယ်မြောင်းမကြောက်ဘူးတင်တန်းငါးဧကမြောင်းမကြောက်အချိန်နဲ့တည်းပတ်ကြောက်ရတယ်ကျအဲ့တော့မြောင်းတူတာလည်းကြော်ရကြော်သွားရင်အဲ့ဒါဒံပဲဒံပဲဒံဆိုတော့သူတို့ရဲ့ဒံကဒံပေးတာကကြောက်ပိုက်ရှင်ရွာကြောက်ပိုက်ချက်ပြီးတော့အဲ့ဒါဒံပဲဟောမိတ်ဆွေအိယာထလို့အိသာတိုက်114ရောက်အိသာနှလုံးနဲ့ကြောင်ကြလေးလည်းတားစီကောမပီးမားလည်းပါရှင်နေမကောဟိုမားမပီးတကားဖြုတ်လိုက်မှမြန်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 ပြီးလိုက်တကားဖြုတ်တာတော့လူအင်အားမနိုင်တော့မနိုင်သူကခုနှစ်နာရီဆိုကွတ်တီကြာကြာဖတ်တဲ့နေရာအားလုံးထိုင်ရမြင်တာမသေးရသေးတာအင်တာမတက်လာမပြောနဲ့မဆိုင်ခုနှစ်နာရီကွတ်တီထိုင်ရမယ်အဲ့မှာမထိုင်ပြောစီရီကရောင်းပြီဟာအဲ့တော့ဘယ်လိုလုပ်အင်သားလည်းရှင်နေမကောဒုက္ခလည်းမစရာခွန်နာရီရလဲဒိုးတော့မယ်အထရာကောင်လှပေါ်လဲဟိုကောင်လဲမရနောက်ဆုံးကမထူတော့ဟိုကြီးဒီကြီးမဆရာကြီးဆောင်းနေလားမဆောင်းဘူးသူမြောင်းကြော်ပြီးတော့ဟိုဘက်ကတော်တယ်ကိုသွားလိုက်ပေါ့စံတို့တော်တယ်သွားတာဘဲကိုကပဲသွားတဲ့ထင်တာဘဲဟုတ်လဲဟိုရောက်လို့ရှင်းတယ်လဲသွားတယ်ဟဲ့လူရှိတယ်ဟာကိုတည်းစေဦးဖောက်တဲ့ကောင်ကြီးများနေဟိုဘက်ကိုပြန်သွားဟဲ့လူရှိတယ်ရတနာတော်ရဲ့မှာဘုရားလူတွေရောက်လာတော့ထိုးတော်ကိုအားလုံးလူရှိတယ်ဆိုတော့ရှိတဲ့နေရာငန်းနေရာ
တော်လေးမှလည်းထိုင်တက်သွားတယ်ရှေ့ကလူကတင်ပေးတဲ့လူရှိတယ်ဓာတ်တော်ဆိုင်တို့လည်းထိုင်ပြီးလူတန်းကြဟဲ့လူရှိတယ်အမေရှိလိုက်မော်လိုက်သူတို့ကအဲ့တော်ရရမထွက်တာကြာခွန်းတော့တဆယ်ပြောချင်တဲ့အတိတ်ကဖယားခင်ဘာလို့တာတော့တာတင်တန်းလာတက်တာတော်ရဲမလားဒီတင်တန်းလာငါလာတက်တာကျန်းစာတင်တန်းတော်ရဲမအိမ်လာတော်ရဲနီးလန်းမဟုတ်ဘူးငါတက်တာတခုဖယားခင်တင်ပေးတာတခုနားလေပါအဲ့ဒါဘသူတင်တဲ့တင်တန်းလဲဖယားခင်ပေးတဲ့တင်တန်းအဲ့ဒါဖယားတင်တဲ့တပိုးပဲထမ်းလာထမ်းလာအဲ့ဒါဖယားခင်တင်လာပဲနားမလဲဘုရားသခင်ဘာလုပ်တာတော့အိမ်သားတွေတတ်စီပြီးအလုံး20လောက်ဆောက်လိုက်ပါလားဈေးလည်းမကြည့်ပဲနဲ့ဝါတော့မှခေါ်ရတဲ့ထရန်ကနည်းနည်းပါးပါဝင်ရပြီလေဘာလုပ်တာတော့ဘုရားသခင်နည်းနည်းပါးပါကျန်တာကြောက်ဟုတ်ကိုတင်းနဲ့ကြောက်ဟုတ်ကိုလည်းနည်းနည်းပါးပါနှုတ်ဆော်ပါအောင်ကိုတော့ဘာလို့နှုတ်ဆော်ဆော်နှလုံးနဲ့အိမ်သားစံတို့အဲ့ဒီတင်းတန်းတိုင်းနားမလဲဘုရားသခင်ဘာလုပ်တာလဲတဘောပောက်သွားတယ်ကလောရောက်တော့ကလောရောက်တော့ကျန်းစာကွာတယ်နဲ့ပလောင်တော်မှာကျန်းစာတင်ပြန်လာခေါ်တော့ကျွန်တော်ဆရာပြောတယ်မင်းလိုက်သွားလိုက်မေးတယ်သူတို့ကျွန်တော်တင်နှန်းခေါ်ရင်လေအိမ်သားရှိလားလို့သူတို့အိမ်သားချင်းလေးကောင်းလားအများကြီးပဲဟာရောက်ဝတ်တာလားအများကြီးပဲအချင်းနဲ့တော့တော့ရောပလောင်တော်မနေ့ကဗမာနဲ့ဤတာကိုပါပါကိုပါတော့ပါလေရှိပြန်လာဗမာလေးဟိုဗမာလေးတော့ပြီးပါမရှိဝတ်တယ်အဲအဲ့ဒါကြော်သွားလာတဲ့အဲ့ကြော်သွားတစ်ပြည်အများကြီးပဲဟုတ်ပြီပါပြီလေအဲ့ဒီမှာသူကပြောင်းဘူးဆိုင်အဲ့ဒီပြောင်းဘူးကြွကြွမှချက်တာလေအများကြီးပြောင်းဘူးဆက်နဲ့ခြွေပြီးသားအယိုးပဲပြန်တယ်အဲ့ဒီအယိုးလေးကြွကြွမှချက်တာအဲ့တထုပ်ဆွဲသွားတယ်ဆွဲသွားတော့တော့ရောက်တော့ထိုင်သူပြောတဲ့အများကြီးဆိုတာကြိုက်တဲ့နေရာထိုင်လို့ပြောတာထိုင်နေတဲ့ဟိုမှာဝက်တရားလေးကျင်းစလို့ချီမပေါ်ဆောက်မေဝဲအောင်ဘူးအဲ့ဒီတိုက်ပွဲကိုအောင်ဖို့လေတင်တန်းကြောင်ကလေးကတော်တယ်မှာအောင်ပြီးသားဖယားတကင်ထွေးနေပေးပြီးသားဖယားတကင်တင်နေတကူလက်ရှိချစ်ပြက်နေလားထမ်းလိုက်ရှင်းမှာပါချက်လာတယ်ဖယားပြီးတယ်အဲ့ဒီမှာတွားတင်တာဖယားကိုချီးစွတ်တင်နေပလောင်တောက်သွားတဲ့လူတွေဆရာတွေပြေးတယ်စံတိုးတင်တန်းအောင်ပြီးသားပြောင်းမှုရစဲထုတ်တော့ပုံသွားတယ်အဲ့ဒီလူတွေလေတင်တန်းလာတတ်တာတခွန်းပဲဆရာတော်မားတဲ့ဒီလိုမျိုးအခြေအနေနဲ့လာပြီးရက်နေတယ်ဆိုတော့ကျွန်တော်တို့ဆရာတင်တန်းမတတ်ဖယ်မနေဘူးအာမင်ခံစားသွားတာသူတနာသွားတာစစ်ချင်မှသူတို့ခံစားသွားတာကျေတည်ချင်းကောင်းကောင်းတင်ပေးတယ်နတ်စားတွေတော့အဲ့မှာနှစ်ယောက်ခရစ်တော်လက်ခံသွားတယ်ဟာလေလုယအဲ့ဒီမှာတယောက်မှုတော်ပြည့်ထဲရောက်လာပြီအာမင်ကြီးဒါကြောင့်ဒီနေ့ကြုံတွေ့နေတဲ့အရာတွေအားလုံးဟာဘုသူပေးတဲ့တင်တန်းလဲဘုရားပေးတဲ့တင်တန်းအလကားလောကမဖြစ်ဘူးဟာလေလုယအာမင်ဒါကြောင့်လူကတင်တဲ့ကြောင်းကိုတွားတက်ပြီးစင်းလာတော့ဘွဲ့နဲ့အုတ်ထုံနဲ့ထွက်လာတယ်လက်တွေကွင်းစင်းတော့ဘာမှမဟုတ်တတ်ဘူးဟောတတ်ဘူးဘယ်မှာအမှုတော်ဆောင်ခိုင်းဆောင်ခိုင်းမစင်မအစင်မပြေဘူးဘာကြောင့်လဲဖယားခေပေးတဲ့တင်တန်းမှမစင်ဘူးဒီကနေ့ခမားဖြစ်နေတဲ့အရာအလုံးဟာဘာတင်တန်းလဲဖယားပေးတဲ့တင်တန်းအခုကြုံနေတယ်အဲ့ဒါကိုတတ်အာမင်ပြဿနာတွေတတ်နေတယ်အဲ့ဒါဖယားပေးတဲ့တင်တန်းဘဝမှာမဖြစ်ချင်တာတွေဖြစ်လာတယ်အဲ့ဒါဖယားပေးတဲ့တင်တန်းအာမင်
အဲ့တင်တန်းကိုတက်လိုက်ရသဘောပေါက်သွားဒီလိုနဲ့တင်တန်းမှာစံတို့ရေချွေ9ခွက်နဲ့အပီကျောင်းဥက training ပေး9ခွက်နဲ့ကိုလုံးကိုတဲ့တာရေဝချဝိထားတဲ့စွတ်ကြီးကိုချုပ်ပြီးခြေရောက်မှာနင်းတာသူကသူရှော်စရာမလိုယေရှုပိသားဖြစ်တယ်နောက်ခွက်လာစပ်ရတိုင်းနောက်အကူနောက်တော့ခွက်ရှိတယ်တကူလုံးဆင်အောင်ချုပ်ဆူဆူပေါင်းနောက်ခွက်ရေချိုးကတော့အရန်စိတ်ဆိုးတယ်ချိုးပြီးထွက်လာရင်ဒီဘက်မှာစပ်ပြားတွေဟိုဘက်မှာစပ်ပြားတပတ်နဲ့စပင်ကိုတက်တာအမြောက်ပြီးထွက်လာဖယားကြီးပါလို့တော့ငါလာတင်တာကျန်းသာရေချိုးနေမဟုတ်ဘူးဖလုံးတာလည်းဘုရားသခင်အာဩတယ်ဒီဘုရားဘာလို့ရှောက်လို့လဲဂျေပေါ်ပါလေသူကမှငါခွက်နဲ့ပြီးချူကျွန်တော်ကြောက်တာလို့တင်တယ်ဒေါက်တာသိမ့်ပြေကသူကိုယ်တိုင်ချုံးပြသူချက်ဆက်ပြစင်ရစတော့မစင်ဘူးဟာဖယားခင်မလုပ်တာတော့အဟိုးလေနားမလဲတုံးကတင်တယ်မှာအာနာကုံးဆယ်ရက်လောက်ပါပဲနောက်ဆိုကျွမ်းသွားတဲ့ငါခွန်းနဲ့တခါတည်းလေးရေတော့နည်းနည်းပို့လို့တွားပိုက်လိုက်ပြီကျွမ်းကျင်သွားတယ်တရက်ချက်ချစ်တော့တော့ဟောမတူပြီးမိတက်ပတ်သွားမိတက်ရောမန်ဆိုတဲ့တယောက်ကခေါ်သွားတယ်သူစီရောက်မှတိလာအိုးဒါဒီအရှင်ကရေသွားခတ်ပြီးတာမျက်နှာတက်ပြီးဟိုးအောက်မှာဂျင်းမြအနှက်ကြီးဟိုးအောက်မှာသွားခတ်ပြီးမှဒံအိုးပေါ်မှာဒံအိုးကောင်းကွက်တင်ပြီးရွတ်လာရွတ်လာမိမနေတက်အပေါ်ချမ်းမှချာဆရုပ်မျက်နှာတက်ဖို့ရေချိုးအမလေးဟိုးအောက်ကနေခတ်လာတယ်မချိုးရက်ပါချိုးရက်ဘူးအလောက်ဝင်နေကမ်းပါနေတော့လာမချိုးခိုင်းနဲ့ချိုးအာနာကိုကိုယ်တိုင်းပဲစီးသွားအောက်မှာချိုးပြီးအပေါ်တိုင်းချွေးပြန်လာတယ်ဘာမှမချိုးဘူးကိုယ်တိုင်းပဲခတ်လာတော့သူတို့ခတ်တော့ဒံဝအပြည့်ပါတယ်ကိုခတ်တော့အပေါ်ရောက်တော့တဝက်ပဲရှိတော့သူကတဲတက်တယ်လေကိုကတဲမှမတဲလာတက်တာတဲတဲနဲ့ဟိုဖိတ်ပြီးဖိတ်ထူတော့နောက်ဆုံးသူတို့တဲလေဟာပဲချိုးအဲ့ဒီမှာငါးခွက်နဲ့ချိုးတာအစင်ပြေတော့မြို့ဝလိုတပုံးပုံးဆိုရင်ချစ်တော်ကမိမလေးအကုန်အယိုးပြိုင်ပြိုင်တဲ့ကြံတော့မှာကြီးခတ်တာနဲ့အဲ့ကြမှာတဘောပေါက်တဲ့ကျေးဇူးတော့ပဲသင်တန်းမှာဖရာတစ်ခင်ပေးလိုက်တာငါးခွက်နဲ့အပီးဒီလိုပြောလို့ဩစတြေးလျမှာစံတို့ငါးခွက်ပဲချိုးတယ်လို့မထင်နဲ့ဒီဆရာတားကြောင့်အနှံ့ထွက်နေတာဒီမျိုးပဲပြောချင်တဲ့အဓိပ္ပာယ်ကဖယားသခင်တင်ပေးတဲ့တင်တန်းအာမင်ဒါကြောင့်ခမားအိမ်တော်မှာဖြစ်ပျက်နေတာစိတ်တပ္ပကံနဲ့အဲ့ဒါတင်တန်းပဲအာမင်ဒါတင်တန်းအာမင်ခမားဘုရားမှာကြုံနေတာစိတ်မငြင်းနဲ့အဲ့ဒါပါလေတင်တန်းတစ်ချိန်ချိန်မှာအဲ့ဒီတင်တန်းကအကျိုးရှိတာပဲအာမင်ဟာလေလုယာအာမင်ဒါကိုနားလည်စေခြင်းနဲ့ဒါကိုသိစေခြင်းနဲ့တင်တန်းမှာငါခွက်ပဲချိုးတဲ့အဖြစ်ရသွားတယ်ဒါကြောင့်ဓမ္မရှိတဲ့ဒီဘုမောင်ဓမ္မစံတို့ဖျားတင်တဲ့တင်တံပဲစင်တယ်။ဘယ်ကျန်းစာကြောင်းမှမစင်ဘူး။ဒီလိုပြောလို့ကျန်းစာကြောင်းတက်တဲ့လူမားတယ်စံတို့မဆို့လိုပါဘူး။ကောင်းပါလေတက်ပါ။နှုတ်ကပတ်တော့ဆိုတာပူတည်ဖို့လိုပါလေ။ဒါပေမဲ့ဖျားသခင်တင်တဲ့တင်တံနဲ့မတက်ထားရင်ဖျားသခင်မောင်းတဲ့ training တွေမစင်ခဲ့ရင်အရှိကဂေါလိယရှင်မှာပြားပြားဝတ်မယ်မဟုတ်လား။ပြပြဝင်ဖယားတခင်တင်နေတင်နေစင်းထားရင်တော့ဘယ်ပြတနာလာလာပူစရာမလိုဖယားကအောင်မြင်ခြင်းဖွင့်ပေးပြီလားအာမင်ဟာလေလုယာဖယားဆိုတာအရှိကပြတနာကိုကြုံမြင်ပြီးမှကြုံပြီးတင်တန်းပေးတယ်အာမင်အပေါ်တစ်ခုမှမရှိဘူးအာမင်ဟာလေလုယာအပေါ်တစ်ခုမှမရှိဘူးအားလုံးအကျိုးရှိတယ်အာမင်ဒါကဒီနေ့တင်ဘဝမှာကြုံနေတဲ့ဟာအားလုံးအကျိုးရှိလိမ့်မယ်အာမင်ဖယားတခင်တင်နေပါလေတဘူအဲ့ဒါလေးထားလိုက်ပါဖတ်မပြင်းနဲ့ရှောင်ဖို့မစင်စားနဲ့ထားလိုက်ပါအာမင်တဲ့ပဲကြိုးရှိလာမယ်အာမင်ဒါဝိမထားဘူးလားထားတယ်မောရှိကိုကြည့်ပါ
ငင်းငင်းလေးနဲ့ဖာတော့ပြန်တတ်တော်လေးရောက်သွားတယ်ဟုတ်လားမရောက်ချင်သူစီရောက်တယ်မဟုတ်လားဘာလို့တရားလဲအစင်းမြင်တဲ့ကြောင်းတွေတက်ခွင့်ရတယ်ဘာလို့ဖို့တော့အဲ့ဒီကြောင်းတွေတက်တာဖယားကကြိုသိတယ်အဲ့တဘိုးထန်ခိုင်းတယ်ဘာအတွက်လဲသိလားကျန်းစာရေးဖို့မောရှင်နဲ့ရေးတာအာဗရန်လည်းနဲ့မရေးဘူးအာဗရန်ရေးတဲ့ကျန်းတကျမ်းမှမပါဘူးဘာလို့လဲအာဗရန်ကိုဖယားတခင်ကစာမတင်ထားပေးဘူးထာကြောင့်အာဗရန်ကိုမရေးခိုင်းမောရှေကိုစံစာရေးဖို့တဲ့နေမှာတုံးကျင်တယ်ဒါကြောင့်သူ့ကိုစော့စော့စစ်စစ်ပါခွန့်ပေးလိုက်တယ်ဖာရောပြန်နတ်တော်တွေကိုထည့်ပြီးလိုက်တယ်အစစ်မြစ်တဲ့ကြောင့်တက်ဖို့အဲ့ဒီအတွေ့အကြုံအဲ့ဒီဝုံကိုဘာလို့ရလဲထာကစာမတင်ခြင်းဘူးငါမျိုးတွေတယောက်မှစာမတင်ဘူးအလုပ်ပဲလုပ်တာထာကြောင့်ငါလည်းစာမတင်ခြင်းဘူးငါအုံအောင်နဲ့မဖြစ်ဘူးမလုပ်ဘူးဖယားကတင်ဖို့နေရာပို့ထားတယ်တင်လိုက်တယ်အဲ့ဒါဆွေးနေပဲတရက်ကြာကဘာဦးကျက်ဖြစ်လာရဲ့မဟုတ်တော့မရှိလည်းနဲ့ထောက်ပြောက်ရကျန်ရည်လာတယ်မဟုတ်လားတော်လေရကျန်ရည်တယ်မဟုတ်လားဝိပ္ပယကျန်ရည်လာတယ်မဟုတ်လားမိတ်ဆွေဒါကြောင့်ဖယားသခင်တင်တဲ့တင်တိုင်းကိုမရှိပါလို့လေတက်လိုက်တယ်နန်းတော်လေဖာရောပြင်စီမှာသူပါတိသွားတယ်တိတာတလောက်များတဲ့တိုင်းနဲ့တန်းနဲ့ချီရဲ့လူဘယ်လိုအုပ်ချုပ်ရလဲဆိုတဲ့ပြညာအဲ့အထဲမှာသူရပါလားဖာရောပြင်အုပ်ချုပ်တယ်မဟုတ်လားဘယ်လိုအုပ်ချုပ်တယ်လဲဆိုတာ तू အဲ့မှာနေတာလေဖာရောပြင်တမင်းရဲ့မွေးစားသားလေနေရင်နေရင်နဲ့အဲ့ဒီပြညာပါဖြစ်လေတက်ပါတယ်တက်ပြီလားလဲဆိုတော့ဘုရားကပြန်ဆွဲထုတ်ပြီးဣတရီလာအမျိုးတန်းနဲ့ချီရဲ့သူ့ကိုဥဆောင်ခိုင်းတဲ့အခါမှာအဲ့တော့ကတော့ငါလည်းဥဆောင်တက်သွားပြီမအေးမွေးပြီးတန်းဥဆောင်တာမဟုတ်ဘူးဖာရောပြင်စီမှာအတွေ့အကြုံရခဲ့ပြီ okay. တဲ့ဒီနေ့ခမည်းရနေတဲ့အတွေ့အကြုံတွေဟာအနာဂတ်မှာဘုရားသုံးဖို့အတွက်တင့်ကိုပေးနေတာ okay. ဟာလေလုယာဒါကိုနားလည်စေခြင်းနဲ့မိတ်ဆွေဘုရားခမည်းကိုပေးနေတာစိတ်တကြကြတခုမှမရှိဘူးငါစိတ်ညစ်တယ်ငါအရန်ပဲငါတာမျိုးစုအရင်တော့မခံနိုင်ဘူးမိတ်ဆွေအတွေ့အကြုံပါဘုရားပေးတဲ့သင်တန်းကြောင့်ပါဒါကြောင့်လောကကြီးမှာကျွန်တော်တို့တွေ့တာအားလုံးဖခင်ရဲ့သင်တန်းကြောင်းကြီးပါလို့သဘောပေါက်မယ်ဆိုရင်ဖခင်သုံးတဲ့နေရာမှာခမရအောင်မြင်တဲ့သူဖြစ်တာပါအာမင်ဟာလေလုယာအာမင်ဒါကြောင့်ဒီနေ့ကိုယ့်ရဲ့တက်တာထဲမှာကျင့်တတ်ဖို့ဖခင်ကျေးဇူးတင်ဖို့ဒီလိုလူတွေနဲ့ငါ့ကိုဖခင်ကျေးဇူးပေးလို့ဘာဖြစ်လို့လဲအဲ့ဒါငါဖခင်ကျေးဇူးတင်တဲ့ဘုရားမောရှိကိုဖခင်ကအင်မတန်ကောင်းပါတယ်ဣတရီလာလူတွေကိုအရင်ဦးမဆောင်ခိုင်းဘူးဣတရီလာလူတွေကကောင်းပါတယ်ဆိုတာဘုရားသခင်တိပိတာဒါကြောင့်သူကိုလက်ချင်ကအရင်ပေးတယ်ဘာလို့လဲပြည့်တယ်ဒီလားအင်မတန်ကောင်းပါတယ်ဖာရောနဲ့လက်ချင်ကပေးတယ်ဘုရားသခင်ဖာရောညာကောင်းပါတာပဲဘာပြောပြောမရဘူးအရင်ကောင်းပါတာပဲကျွန်တော်ကလည်းမပြောနဲ့ဖာရောကိုလည်းကြောင်းမြအောင်လုပ်ပါလားကိုတော့ဘုရားမလုပ်ဘူးကောင်းပါတယ်လူနဲ့မောရှိကိုတွဲထားဘာဖြစ်လို့တရက်ကြရင်အဲ့လိုမာတဲ့အမျိုးသားမျိုးကိုဥဆောင်မှမှာမလို့ခမရတဲ့တော်တော်မာတဲ့လူနဲ့တွဲနေရစိတ်ကမကြနိုင်ဘူး။ဒါမျိုးတွေငါဥဆောင်စရာရှိတယ်ဆိုတဲ့သဘောပါ။အာမင်။ဟာလေလုယာ။အာမင်။ဒါကိုနားလည်စေချင်တယ်။ဒါကြောင့်အလကားမဟုတ်ဘူး။ဒီကနေ့မိတ်ဆွေနဲ့ကျွန်တော်သာသနာမှာအများကြီးလုပ်စရာရှိတဲ့အတွက်ကြောင့်ဖယားတခင်တင်တဲ့တဘိုးကိုထမ်းပါဖယားတင်တဲ့ဘိုးအဝေးမဟုတ်ဘူးခမည်းအိမ်မှာဖြစ်ပြက်နေတာတဘိုးပဲခမည်းအလုပ်ငန်းထဲမှာတွဲကြုံနေတဲ့အရာပါလေတဘိုးပဲခမည်းအတိုင်းပိုင်းထဲမှာဖြစ်ပြက်နေတဲ့အရာဖယားတင်တဲ့တဘိုးအဲ့ဒါလေးကိုသဘောတူပြီးတော့ထားလိုက်ပြီဆိုရင်ခမည်းဖယားတင်အသုံးပြုခြင်းခံရတဲ့သူဖြစ်တာပဲအဲ့ဒါကိုရှောင်သွားရင်မထမ်းခြင်းဘူးမလို့ခြင်းဘူးရှောင်သွားရင်ပါဖြစ်ရန်သူဟာတန်တဘိုးကိုကြိုက်ပြီးရှာနေတယ်။ရန်သူတင်တဲ့တဘိုးခမည်းတော်ရောက်သွားပြီ။ဝန်ခံတဘိုးကိုလေ။စံတုံးရန်သူတင်တဲ့တဘိုးထားဖို့နည်းနည်းပဲလို့။နည်းနည်းပဲလို့။တရတော့လွယ်လင်ကတင်းအောင်ဆရာစီမှာဆယ်ဘိုးတဘိုးသွားပို့တဲ့။တငယ်ချင်းကပြောလို့ဆယ်ဘိုးတဘိုးကြိုက်ပြီးတော့မှတောင်ကြီးမှာကားကိမှာကားသွားစီ။အဲ့ဒါစေဘုတ်တို့လွယ်နေမျိုးသွားပုံလို့သွားရင်လည်းကာသမားကိုပြောတယ်ကာနှစ်စီးပဲထွက်တယ်တောင်ကြီးကနေလွယ်နေလိုက်တော့
ဒဇီယပထမဒဇီယတန်ဒုတိယဒဇီယ၅တိစီရကငါးရောအညီအဟောက်ရောအကုန်ရောနေတာစေးစေးပထမဒဇီယတန်လို့ပထမဒဇီစီကိုလက်မှတ်ဖြတ်ထားပြီးလဲပြီးရောတကယ်တကယ်တန်းကြတော့ကားစီးကန်နေကြတော့လက်ဖေးသွားတောက်နေလို့ပြန်လာလာတော့ကိုယ်နေရာတင်းများထိုင်သွားပြောတော့ဒီမှာလက်မှတ်ဆိုတော့ဂိမ်းကငါပေးလိုက်ပြီလေသူမရဘူးလေဒီမှာလက်မှတ်ဖြတ်ထားမရရင်နေလေငါပေးလိုက်ပြီနောက်သားစီလေဟာရေလခံစားအဲ့ညစ်ပတ်တဲ့ကောင်းစီရတော့အရာစိတ်ညစ်တာဖယားခင်တင်တဲ့တဘူကပါလေကာကောင်းစီရမှာအဲ့ညစ်ညစ်ပတ်ပတ်စီရမှာခံစားရတယ်နော်အဲ့ညစ်ညစ်ပတ်ပတ်တိုင်းနဲ့နေလေနေဈေးတရားနလားလို့ဟိုပြောဒီပြောမတတ်နိုင်ဘူးနောက်ဆုံးစီရတာဘောအဲ့ဒါဖယားခင်တဲ့တဘူပဲတိုင်တဲ့နေရာတိုင်နေသူကပြောတယ်တိုင်မလားလို့စဉ်းစားနေတယ်။အမကောလိုက်ခွရဲလို့တိခံလိုက်တော့ဘာလို့လဲဆိုတော့သူကယုံကြည်သူဆိုတော့ဟိုတိုင်တိုင်မကောင်းပါဘူးဆို။အေးနေရခွန်အားပေးတယ်ပြီးနေရစီမှာမဟုတ်ပြန်ပါလို့။စံတော်အစီမှာအဲ့ဒီမှာအရာရှိတယောက်လည်းရှိတယ်ကျွန်တော်ပြောတာလည်းဘာပဲလုပ်လိုက်လို့ငါ့အချောင်းကြမ်းတယ်ကုညီမယ်လေ။သူကအရာရှိကုညီနိုင်တယ်။တိုင်လိုက်မလားလို့သူကအရာပြောတာလည်းမတိုင်တော့ဘူး။ဒီလိုပဲလက်ဖေးဆိုင်မှာအကြာကြီးအချိန်ကြုံပြီးတော့မှနောက်ဆုံးမှနှစ်နာရီလောက်ကြာမှပဲအဲ့ဒီကဒုတိယကောင်ပြန်စီရတလားလုံးစိတ်မပြေဘုရားသခင်ဘာလို့တော့လဲဘုရားသခင်ဘာလို့တော့လဲဘုရားဘာလို့တော့ဒီချက်လက်မဖြစ်တာအိမ်ကထွက်လာတော့ဆူတောင်းပြီးမှကြာတာဖတ်ပြီးမှထွက်လာဒီကောင်မမီနဲ့ဆော့ဆော့ရမမီနဲ့မိအောင်လုပ်ပြီးမှကုလုကန်ကသူများကိုပြေးလိုက်ငါကိုကလေးကမမီထိုင်ပြီးတော့ပါလေသူလေဆိုတော့တခြားလုံးပြပြပြီးပြန်သိမ်းသွားတာလေသူကာကောင်းလေးပြပြီးသူများစီခိုင်းတယ်ကိုယ်အဆုပ်ပလုံးပဲဒီဖျောက်ပလုံးဖျောက်လည်းမဖြစ်ဘူးအဲ့အဆုပ်ပလုံးကောင်းစီပြီးသွားမိုင်းပုံလို့ခေါ်တဲ့မြို့လေးတစ်မြို့အရင်ရောက်လွယ်လင်သွားရင်မိုင်းပုံအရင်ရောက်မိုင်းပုံလည်းရောက်တော့အဲ့ဒီမြို့ကလည်းဖေးတောက်တဲ့နေရာအားလုံးကာသမားတွေချက်ကာရက်ပြီးတလားလုံးဆိုင်အကုန်ပိတ်တဲ့ကားကြီးကဟာဆိုင်မှာမဟုတ်ကျွန်တော်ကားဆက်ပြာစီးပြီးတကားတော့ခေါက်ဟဲ့မင်းတို့တကားဖွင့်လေဘလို့ဖြစ်တာတမလုံးတကားလေးပိတ်ဆိုင်ရှင်ထွက်တကားလေးဖွင့်ဟိုကြည့်ကြည့်ကြည့်အေးမင်းတို့ကပထမဆုံးလွတ်တာလေမင်းတို့ရှေ့ရကားဒီအားလုံးတော်တာပါသွားပြီစစ်တကဆွဲသွားပြီလေပေါ်တာထောက်ပေါ်92ခုနဲ့ပေါ်တာဆွဲသွားပြီမင်းတို့ရှေ့ရကားတော့ပါသွားငါတို့စပွဲထွေးတော့ထောက်ကြည့်တာဒါကြောင့်အားလုံးပြန်ထိုင်မင်းတို့ကပထမဆုံးတော့အမလီဖျားတကြီးကိုရောမမဘူးကိုရောမမဘူးဖျားဆိုတာတလောက်တော့တီးခံနိုင်ရမှာပေါ့ဆောဆောကားကမီလိုတော့စံတိုးပခုံးပဲဆောင်းမလားခါပဲကျုံမလားမသိဘူးထိုင်ရတယ်ပေါ်တာနဲ့ဖျားတစ်ခင်တင်တဲ့တဘူထန်လိုက်ရှေ့နားမှာရန်သူကတဘိုးကြိုက်ပြီးစောက်နေတယ်မဟုတ်လားမိတ်ဆွေခင်ဗျားအတွေ့အကြုံကြီးနဲ့တော့ခရီးတစ်ခင်ပြင်းတဲ့တဘိုးဒီလေးထိုင်ခင်ဗျားရဲ့တက်တယ်မှာမန်နဲ့ကတဘိုးတင်လို့ဒါကြောင့်ဒီကနေ့လောကကြီးကခင်ဗျားနဲ့ကျွန်တော်တို့ဗာလဲတင်တန်းကြောင်းပါဟာလေလုယအဲ့ဒီတင်တန်းတွေကိုခံယူပါအတိတ်ကခရီးတစ်ခင်ပြင်းတဲ့တဘိုးကိုထမ်းပါကျန်တူတင်တဲ့တဘူကိုထားစီအောင်ဟာလေလုယာအဲ့တော့ဆုံးဖြတ်ချဒီနေ့ကျွန်တော်တွေးကြုံနေတဲ့အရာအားလုံးတို့ဘုရားသခင်ကိုကျေးဇူးတင်အာမင်ကျေးဇူးတော်ချီးမွားဖို့လိုတယ်မနဲ့ပြန်နမိတ်လက္ခဏာရှိပါတယ်အာမင်ဒီနေ့အဲ့ဒါကိုဝန်ခံပါအနာဂတ်မှာနမိတ်လက္ခဏာရှိတယ်အလကားမဟုတ်ဘူးဒါကြောင့်ကိုယ့်ရဲ့အတ္တတည်ပြီးဆက်ကြရအောင်အားလုံးမတည့်ရအောင်ဘုရားသခင်ဝိညာဉ်တော်ကိုထိခေါ်ရအောင်တရှိသောဝိညာဉ်တော်ရဲ့မဆာခြင်းကိုပူတည်တော်ရအောင်ဖေးဆုံးမရှိနေပေါ်တလားဘုရားရှင်မျက်မှောက်ပေါ်တွေ့ရဘုရားရှင်တရှိမဆာရဲ့ဘုရားဖြစ်တယ်ဒီနေ့ကျွန်တော်ကျွန်မအသက်တာရဲ့တွေ့ကြုံနေတဲ့အတွေ့အကြုံတွေကဘုရားကိုကြည်စုတယ်ဘုရားရှင်မျက်မှောက်ပေါ်တွေကိုပို့ရပါဘုရားရှင်အလုံးစုံရဲ့အလုံးစုံဖြစ်တယ်အရာခတိတတ်နိုင်တဲ့ဘုရားဖြစ်ကြီးမြတ်တဲ့ဘုရားဖြစ်ဘုံကြီးတဲ့ဘုရားဖြစ်ဒီနေ့တွေ့ကြုံနေတဲ့အတွေ့အကြုံတိုင်းကဘုရားကိုကြည်စုတယ်ပါဘုရားရှင်ဒီအိမ်တော်ပေးလို့ကြည်စုတယ်ဒီတားစုပေးလို့ Jesus တည်တယ်ဒီတိုင်းတိုင်းကမှာပို့လို့ Jesus တည်တယ်ဒီအလုပ်တွေပေးထားလို့ Jesus တည်တယ်ဒီလိုအခက်အခဲတွေကြုံနေပြီပဲကိုယ့်ကို Jesus
ရှင်ကိုတော့ ဂျေဇု ပြီပါ လက်တော်ထဲမှာဆက်ကတယ် ဖယားရှင် အောက်ဝတ် တက်တဲ့ ခံဖို့ကြောင်းဖြစ်လာစေပါ Amen ကိုသားသမီးတို့ အနာရောအငြိမ့်တဲ့အခါမှာ အနာရောအငြိမ့်တဲ့အတူ ပြန်လဲကိုရှိတဲ့အတွက်တော့မှာ တက်တဲ့ခံကို ယေရှုနာမနဲ့ ကောင်းချီးပေးတယ် ဖယားရှင်ဟာ တက်တဲ့ပေး ဒီနေ့တည့်ရတဲ့တက်တာမှာ တက်တဲ့ခံကို ဘယ်လိုရှိ တက်တဲ့ပေါင်းဟာငါတို့ကို ဝိုင်းနေတယ်လို့ ပေါ်လို့ပြောတဲ့အခါမှာ အဲ့ဒီလူတွေက တက်တဲ့ခံရလို့ဖြစ်တယ် ဒီနေ့တည့်ရတဲ့တက်တာရဲ့အနာရောဂါငြိမ်းခြင်းအတွက်ဘုရားရှင်ရှိပါတက်တဲ့ခါပါလူပရိသတ်အလဲမှာကိုရောအကြောင်းကိုတက်တဲ့ခါပါပဲဆိုရင်တိစုံးကြချာအခုချက်ချင်းစုံးကြချာကျွန်တော်ကျမအနာရောဂါငြိမ်းခြင်းအတွက်တက်တဲ့ခါမှာတော့တိစုံးပြပါတိစုံးပြတဲ့ပုံမှာဘုရားရှင်ကောင်းကြီးပေးမယ်အနာရောဂါဖြစ်စီခြင်းအောက်ကလူတွေယေရှုနာမနဲ့အဲ့ဒီအနာရောဂါကိုစကားပြောတယ်ယေရှုနာမနဲ့ပေါ့ ကိုယ်ရဲ့တက်တာကိုစက္ကပ်ဖို့ရှိရှိကုန်တာပါလူငယ်များလူငယ်များကိုခေါ်ပေးကိုယ့်ရဲ့တက်တာပြန်ပြီးဘုရားဆက်ကမ Sure.
ကြည့်တော့ဟာကျွန်တော်ရဲ့မျော်မှန်းတဲ့တာကြီးကြီးတဲ့ကျွန်တော်ထင်တာတဲ့ဘာနဲ့မှနိုင်လို့မရတဲ့ကောင်းကင်မှာရှိတဲ့အမြင့်ဆုံးသောပလင်တော်မှာစီးဆက်လာတဲ့အဟောက်ပဲအချမ်းစီဖြစ်တယ်ဆိုတာကိုအကျွမ်းမဲ့ယုံကြည်ဝန်ခံတဲ့နာမတော်ကိုကောင်းကြည့်ပေးပါလေ။ဘယ်တော်မှမပြောင်းလဲတဲ့မြတ်တာကိုအချိန်တိုင်းထဲမှာလက်တွေ့ခံစားရတဲ့နာမတော်ဖို့လုံးက
လက်ပြသွေးဆောင်တော်မူသောကိုရောရဲ့အကြံစီတော်နဲ့ဂယုနာတော်နေရဲ့များအတွက်ချီးမွမ်းတဲ့သခင်ယေရှုဘုရားနာမဝင်ပြီးတော့ဆုတောင်းဆက်ကအနံပါ၏ပါဗျာဒါပဲဖြစ်ပါလေလို့ကျွန်မကျေးဇူးတော်ကိုချီးမွမ်းရင်းနဲ့ဒီညကနေကျွန်တော်တို့သင်တန်းအတွင်းမှာရရှိတဲ့အလူငယ်များကိုတစ်ချက်လုံးချီးမွမ်းချင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီနေ့ကျွန်တော်တို့ music ချက်လိုက်တဲ့အရာတစ်ခုစီကဒီနေ့ကျွန်တော်တို့ကိုသင်တန်းပို့ချတဲ့ဆရာလေးဆိုမှကျွန်တော်တို့ပြန်လာပြီးမှ music ကိုအတီးပြုတ်သွားပြန်ပေးမယ်။ငွေပမာဏဖြစ်တဲ့အတွက်ကြောင့်ကျွန်မဒီညကနေချီးမွမ်းလိုပါတယ်။ Australian dollar 3,923 ပြား50နဲ့အတူUS dollar 25 dollar နဲ့ Singapore dollar 2 dollar ရရှိပါတယ်။ရရှိတဲ့လက်ကလေးချိမချရတော့ပြန်ရပါရဲ့။အထူးပဲကျေးဇူးတင်တဲ့ဒီဆွေမျိုးပေါ်မှာမျိုးစင်ကျတဲ့အရာတစ်ခုစီတိုင်းအပင်ပေါက်လာမှာဖြစ်ပါတယ်။ Hallelujah ။အထူးပဲကျေးဇူးတင်ပါတယ်။ကြားကရောက်ဆန်ကောင်းကြည့်ပေးပါစေ။နောက်တစ်ခေါက်ပြန်ကြည့်လို့ရှိနေတဲ့ကျွန်တော်တို့ကပြန်လည်းတွေးဆောင်ပြီးမှပြန်နှုတ်ခွက်လို့ဆက်လက်ယူခိုင်ဖို့ဖြစ်ပါတယ်လို့အသေးတော်ကနေနှုတ်ခွက်တော့လားလာခိုင်ရဲတောင်းတဲ့ရောက်စံကိုအတင်းတော်ကနေအထူးပဲကျေးဇူးတင်ကြောင်းပြောလိုပါတယ်အရောက်စံဖျားရှင်ကောင်းချီးပေးပါစေ